ဗုဒ္ဓဘာသာဝင်တွေယုံကြည်ကြတာကအခန့်ကိုဓမ္မနဲ့မိမိကိုယ်သာကိုးကွယ်ရာ။ဘာကြောင့်မြတ်ဗုဒ္ဓကိုကိုးကွယ်ကြတာလဲ။ဗုဒ္ဓဘာသာဝင်တွေအနေနဲ့ဗုဒ္ဓမြတ်စွာဘုရားကိုကိုးကွယ်စိတ်ကပ်ကြတာဘုရားကိုကြောက်လို့ကြည်မဟုတ်ပဲမိမိတို့ဘဝစင်ကြယ်ရေးမှာစိတ်ဆန္ဒရှိဖို့နဲ့အမြင်မှန်ရရှိရေးအတွက်လဲပါတယ်။ဗုဒ္ဓဘာသာဝင်တွေမြတ်ဗုဒ္ဓကိုကိုးကွယ်စိတ်ကပ်ကြတာကသူဟာထာဝရဘုရားသခင်ရဲ့သားတော်ဖြစ်လို့ကိုးကွယ်ကြတာမဟုတ်ပါဘူး။ဗုဒ္ဓကလည်းသူ့ကိုယ်သူဘယ်တုန်းကမှငါဟာကောင်းကင်ကြဘုရားဖြစ်တယ်လို့ထုတ်ဖော်ပြောဆိုခြင်းမရှိခဲ့ပါဘူး။ဗုဒ္ဓဟာသဗ္ဗညုတဉာဏ်တော်ရှင်မဟာကိဥနာတော်ရှင်ဘုရားသာဖြစ်ပါတယ်။လူတွေကမွေးဖွားပြီးလူပြည်မှာနေခဲ့တဲ့လူသားဘုရားမဟာကိယုဏရှင်မဟာပညာရှင်ဘုရားသာဖြစ်တယ်။ဒါကြောင့်မြတ်ဗုဒ္ဓကိုလူတွေကဘဝလွတ်မြောက်ခြင်းလမ်းမှန်ကိုပြညွန့်တော်မူခဲ့တဲ့ဆရာတဆူအဖြစ်သာကိုးကွယ်စိတ်ကပ်ကြတာပါ။လူတွေကမြတ်ဗုဒ္ဓကိုကျေးဇူးတော်ရှင်အဖြစ်ကြည်ညိုခြင်းကိုဖော်ပြဖို့အတွက်ကိုးကွယ်စိတ်ကပ်ကြတာပါ။ဒါပေမဲ့ဗုဒ္ဓရှင်တော်မြတ်ဗျာစီကဗုဒ္ဓဘာသာဝင်တွေအနေနဲ့လောကစည်းစိမ်ချမ်းသာတွေရဖို့အတွက်မာစတော်မူပါလို့ဆုတောင်းဖို့လက်လာပါရဖို့အတွက်မာစဖို့ကိုးကွယ်ကြတာမဟုတ်ပါဘူးဗုဒ္ဓဘာသာဝင်တွေဟာဗုဒ္ဓရှင်တော်မြတ်ဗျာကိုနတ်ကိုကိုးကွယ်သလိုဆုလက်ရဖို့အတွက်ဆုတောင်းဖို့ကိုးကွယ်ကြတာကြည်ညိုကြတာမဟုတ်ဘူးမိမိကိုမတရားပြုသူကိုအပြစ်ဒဏ်ခတ်ဖို့ချိန်ဆဖို့အတွက်ကိုးကွယ်ကြတာလည်းမဟုတ်ပါပယိတ်တွေဂါထာတွေကိုဗုဒ္ဓဘာသာဝင်တွေရွတ်ကြတာလေဖျားထက်မှအတနာတော်မြတ်ခံရဖို့တောင်းခံတဲ့သဘောနဲ့ရွတ်ကြတာမဟုတ်ပါဘူးမြတ်ဖျားရဲ့ကျေးဇူးတော်အစုံဂုံတော်အနန္တကိုအောင်းမိတ်တော်အားဖြင့်ရွတ်ဖတ်တရစေကြတာသာဖြစ်တယ်ဒီလိုဖျားဂုံတော်တရားဂုံတော်ကိုအောင်းမိတ်ခြင်းအားဖြင့်ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့တရားဒေသနာ၏အပေါ်မှာပို့ပြီးယုံကြည်ခြင်းတတထက်တန်လာပြီးမိမိကိုယ်တိုင်ဘုရားဟောတော်မူခဲ့တဲ့တရားကိုလိုက်နာကျင့်ကြံဖို့အတွက်ပဲဖြစ်တယ်။တချို့ကဘုရားကိုဒီလိုသဘောထားမျိုးနဲ့ယုံကြည်ကိုးကွယ်စိတ်ကပ်တာကိုတချို့ကဝေဖန်ချုပ်ရှားတဲ့လူတွေလည်းရှိတယ်။ဒီဝေဖန်ချုပ်ရှားနေတဲ့လူတွေဟာဗုဒ္ဓဘာသာဝင်တွေဘုရားပေါ်သက်ဝင်ယုံကြည်ကိုးကွယ်စိတ်ကပ်ခြင်းရဲ့အတိတ်ပဲအနှစ်သာရအမှန်ကိုနားမလည်ကြလို့ဝေဖန်ကြတာသာဖြစ်တယ်သူတို့ကဘာသာကိုကိုးကွယ်တာဆုတောင်းတာလောက်ကိုပဲဘာသာကိုးကွယ်နည်းတစ်မျိုးပဲရှိတယ်ထင်ပြီးမသိနားမလည်ပဲပြောနေကြတာသာဖြစ်တယ်ဗုဒ္ဓဘာသာဝင်တွေကဖျားတရားတန်ကယရနာမျက်သုံးပါးကိုကိုးကွယ်စိတ်ကပ်ယုံကြည်ကြတာကသူတို့မှာရှိနေတဲ့အကြောက်တရားတွေစိတ်ဆင်းရဲတွေစိတ်မချမ်းသာတာတွေကိုပပြအောင်လုပ်တဲ့ဤတနည်းအဖြစ်နဲ့ကိုးကွယ်စိတ်ကပ်ကြတာပါအထူးသဖြင့်နတ်ကိုယုံကြည်ကိုးကွယ်နေကြတဲ့လူတွေကသူတို့ကိုအန်တရယ်ဘေးရန်ဘေးဝင်ကင်းဝေးအောင်အကာအကွယ်ပေးဖို့လောက်သဘောမျိုးနဲ့ကိုးကွယ်တတ်ကြတယ်သူတို့ကအန်တရယ်ကြရအောင်နတ်မိတ်ဆာတွေကလုံနေကြရလို့ထင်ပြီးနတ်တွေကိုကြောက်စိတ်နဲ့ကိုးကွယ်နေကြတဲ့လူတွေဖြစ်တယ်။တောင်ကိုကိုးကွယ်တာ၊တောကိုကိုးကွယ်တာ၊တစ်ပင်တွေတောအုပ်တွေနတ်ကုန်းတွေကိုသူတို့မှကြောက်စိတ်ဖြစ်လာတဲ့အခါသွားပြီးပူဇော်ပတနေကြတာဟာအချီးနှီးအကျိုးမဲ့အလုပ်ဖြစ်တဲ့ဆိုတာကိုမြတ်စွာဘုရားကစန့်ကျင်ဟောကြားတော်မူခဲ့တယ်။ဒီလိုကိုးကွယ်လို့ဘဝလုံးကြုံမှုဘယ်တော့မှမရနိုင်ဘူး။ဒီလိုကိုးကွယ်တာဟာလည်းအထူးမွန်မြတ်တဲ့အလုပ်မဟုတ်ဘူးဒီလိုဟာတွေကိုကိုးကွယ်စီကတ်နေလို့လည်းမကောင်းမှုမကောင်းကျမစုတွေကလည်းမလွတ်နိုင်ဘူးဖရာတရားတန်ခါကိုယုံကြည်ကိုးကွယ်စီကတ်ခြင်းအားဖြင့်သာလျှင်တစ္ဆာဉဏ်တစ္ဆာတမာဒိဋ္ဌိအမြင်ကိုရနိုင်တယ်ဒုက္ခတစ္ဆာဒုက္ခဖြစ်စေတဲ့အကြောင်းသမုဒယတစ္ဆာဒုက္ခချုပ်ငြိမ်လွန်မြောက်ကြောင်းနိရောဓတစ္ဆာဒုက္ခချုပ်ဆုံးခြင်းချမ်းသာသို့ပို့ဆောင်နိုင်တဲ့မဂ္ဂသစ္စာမဂ္ဂင်၈ပါးမြတ်တရားကိုသိမှသာလျှင်ဒုက္ခခတ်သိမ်းချုပ်ငြိမ်ရအမှန်မြတ်နိဗ္ဗာန်ကိုရရှိနိုင်တယ်။ယရနာ၃ပါးကိုယုံကြည်ကိုးကွယ်စိတ်ကပ်ခြင်းသည်သာလျှင်လုံခြုံတဲ့ကိုးကွယ်စိတ်ကပ်ခြင်းအမှန်ဖြစ်တယ်။ဒီအကြောင်းကိုဓမ္မပဒပါဠိတော်မှာ
ရှိစက်ရှိကြောက်ရွံ့ထိတ်လန့်ကုန်သောများစွာသောလူတို့သည်တောင်တို့ကိုလကောင်းကျောတို့ကိုလကောင်းအရန်တို့ကိုလကောင်းအဓိကရသစ်ပင်စသောကိုကိုရာတို့ကိုလကောင်းကိုကိုရာကုန်၏တရားရှိစက်ကိုဤတော့တောင်အရန်အဓိကရသစ်ပင်စသောကိုကိုရာဟုသမ्या ကိုကိုကိုရာချင်းသည်ဘေးကင်းသောကိုကိုရာချင်းမဟုတ် မြတ်သောကိုယ်ွယ်ခြင်းမဟုတ်ဤကိုယ်ွယ်ရာဟုသမ्या ကိုစီကတ်ကိုယ်ွယ်ခြင်းကြောင့်ဒုက္ခခတ်သိမ်းမှမလွတ်မြောက်နိုင်တရားကိုယ်ဆက်တရားကိုယ်ဆက်တအကျင့်သူသည်မြတ်စွာဘုရားကိုလကောင်းတရားတော်ကိုလကောင်းတန်ခါတော်ကိုလကောင်းကိုယ်ွယ်စီကတ်ဤထိုသူသည်ဆင်းရဲအမှန်ဒုက္ခသစ္စာဆင်းရဲခြင်းအကြောင်းရဲအမှန်တမှုတရားသစ္စာ ဆင်းရဲလွန်မြောက်ရာအမှန်နိရောဓသစ္စာဆင်းရဲငြိမ်းရာနိဗ္ဗာန်သို့ရောက်ကြအမှန်အင်္ဂါ၈ပါးရှိသောမြတ်သောမဂ္ဂသစ္စာဟုသောအရိယသစ္စာ၄ပါးတို့ကိုကောင်းစွာမှတ်ပညာဖြင့်မြင်နိုင်၏တရားကိုယ်ဆက်နှင့်ယရဏသုံးပါးကိုကိုယ်ွယ်စီကတ်ခြင်းသည်ဘေးမရှိသောကိုယ်ွယ်စီကတ်ခြင်းမြည်၏ဤယရဏသုံးပါးကိုစီကတ်ကိုယ်ွယ်ခြင်းကြောင့်ဒုက္ခခတ်သိမ်းမှလွန်မြောက်၏ The Buddha advised against the futility of taking refuge in hills, woods, groves, trees and streams when people are fear-stricken. No such refuge is safe. So such refuge is supreme. Not by resorting to such a refuge is one freed from all ill. He who has gone for refuge to the Buddha, the Dhamma, and the Sangha sees with right knowledge the Four Noble Truths, sorrow, the cause of sorrow, the transcending of sorrow, and the Noble Eightfold Path, which leads to the cessation of sorrow. This indeed is secure refuge. By seeking such refuge, one is released from all sorrow. Dhammapada 188-192. တဇဂသုတ်တွင်လေတရားမင်းကိုကိုးကွယ်စိတ်ကချင်းဖြင့်ကိုးကွယ်ကြသူများအနေနှင့်လောကီပြဒနာများနှင့်ဆိုးရိမ်ကြောင်းကြမှုများမှာမလွတ်ကင်းနိုင်ကြောင်းကိုဖော်ပြထားတယ်။အကြောင်းကတော့ဒီနှစ်တွေကိုနိုင်ကလောဘဒေါသမောဟအကြောက်တရားတွေကမကင်းနိုင်ကြလို့ပဲဖြစ်တယ်။ဒါပေမဲ့ဖျားတရားတန်ခါယရဏမြတ်သုံးပါးကတော့အတဝေါ်တရားတွေကုန်ခန်းကြပြီးဖြစ်လို့ လောဘဒေါသမောဟမာနစတဲ့ကိလေသာအညစ်အကြေးများကင်းစင်ပြီးဖြစ်ကြတယ်။ဒုက္ခခတ်တဲ့ကင်းငြိမ်းပြီးသူများကသာလင်ဒုက္ခရောက်ကြောင်းချမ်းသာရောက်ကြောင်းတရားတွေကိုဟောပြောပြသနိုင်ပါတယ်။ Francis Story ခေါ်တဲ့ဗုဒ္ဓဘာသာပညာရှင်တဦးကယရဏသုံးပါးကိုယုံကြည်ကိုးကွယ်စိတ်ကချင်းနဲ့ပတ်သက်တဲ့သူ့ရဲ့အမြင်ကိုဖော်ပြထားတာရှိပါတယ်။ ငါသည်မြတ်ဗုဒ္ဓကိုကိုးကွယ်စိတ်ကတည်မှာလွန်မြောက်တော်မူပြီးသောဆရာသခင်မဟာကိရုဏာတော်ရှင်၏မျက်မှောက်တော်၌တန်တရားရေစီးကီးချမ်းတစ်ချောင်းငါအားလမ်းညွန်ကဲ့တင်ဆောင်ပို့တော်မူခြင်းတန်ရှင်စင်ကြယ်လာသောအားပေးဆောင်လျှောက်ခြင်းဖြင့်ငါအားလောကီအာယုံကမကုန်ညွန်တွင်မှကိုတော်မြတ်ကိုတော်တိုင်ငြိမ်းချမ်းသောနိဗ္ဗာန်ကိုတေချာမျက်မှောက်ဆိုက်ရောက်ပြီးမှဆယ်တင်တော်မူသောမြတ်စွာဘုရားကို ကိုယ်ွယ်စိတ်ကချင်းဖြစ်သည်ဝန်내ကြည်ွယ်ချင်းပင်ပန်းဆင်းရဲချင်းဖြင့်ငါသည်ငါဤချမ်းသာရချောင်းအလုံးကကိုတော်ရှင်မြတ်ထံသို့လှည့်၍ကိုတော်မြတ်ဤငြိမ်သက်သောမျက်လုံးတော်ဖြင့်တနာငင်းညာစွာဖြင့်ကြည့်ရှုခြင်းကိုရှာဖွေခဲ့ပါသည်။ငါသည်မြတ်စွာဘုရားကိုတော်မြတ်ကြီး၏ရုပ်ပွားတော်ရှိမှာ ပန္နတာအမွေတိုင်းကိုသာချထားပူဇော်ခြင်းမဟုတ်ပါ။ငါဤစောက်တရားမဲ့ဖြစ်လျက်လောင်ကျွမ်းနေသောနှလုံးသက်ဖို့ဖြင့်လဲချထားပူဇော်ပါ၏။ဤသို့ဖြင့်အငတ်ပြေ၍တည်ငြိမ်ခြင်းကိုရရှိစေပါ၏။ငါသည်စင်တုတော်ဤရှေ့မောက်တွင်ငါ၏မာနဝင်တုကိုလကောင်းအတ္တဝင်တုကိုလကောင်းချထား၍ပူဇော်ပါသည်။
ဒါဤလေးလံလှစွာသောပုပင်တော်ကနှင့်မျော်မှန်းတန်းကြားမှုများအပြင်အဆက်မပြတ်ဒရက်ဆက်ဖြစ်နေရသောစာတိနှင့်စုတိဆိုသောလွမ်းလျသောဝင်တုပ်ကြီးကိုလည်းခြားထားရေးပူဆော်ပါ၏။စာရာမစန္ဒရာဘာရတိဆိုသောအိန္ဒိယကဗုဒ္ဓဆရာကြီးကလည်းမြတ်ဗုဒ္ဓအာယုံကြီးကိုယ်ွယ်ခြင်း၏အတိတ်ပဲနောက်တမျိုးဖော်ပြပြန်သည်။ တပည့်တော်သည်အရှင်ဘုရားအားအနာရလိုမှုဖြင့်ကိုးကွယ်သည်မဟုတ်ပါအရှင်ဘုရားအားကြောက်ရွံ့ခြင်းဖြင့်ကိုးကွယ်ခြင်းလည်းမဟုတ်ပါဂုံတရင်ကျော်စောခြင်းကိုတတ်မဲ့၍ကိုးကွယ်ခြင်းလည်းမဟုတ်ပါအရှင်၏နေမျိုးနွယ်မှအခေါ်ခံရလိုရွေလည်းမဟုတ်ပါကျေပြန့်လာသောအသိပညာကိုရလိုရွေလည်းမဟုတ်ပါဒုဗ္ဗာသောအတုမရှိသောမေတ္တာတော်၏ဆွဲဆောင်မှုကြောင့်သာလျှင်အရှင်ဘုရား၏အတုမဲ့အလုံးစုံသိဆက်မြ
Lungadalien. Tabero di Ashimpia are you the Miano Lesso Moye Shikulia, Ashimpia da the Narin Tawa Gapsila Chimpsiba Ishimpia. The Tulu regale, Boda Suraga, Luda diabeha, di Luda Piago, Gogresica daha, a tape machine, Lupioza le shidi. Tudo, Duro Madiraga, Nabo Jaga, Duha, Luda, Sensip, Sadelu, Shishin, Hopon, Yompia, So Mara Mutadole, Duha, Tulungalu, Damelu Rom Hobu Sore, Chepa. Duha, Tumia Longeswa, and Nime Mahagi Unado, Ni, and Yes, Son Dor, Dama, Dan Bojata. W. Danyan Dogo, Yashi Pine Pine, so kind nine door movie, don't loot to time, yes, Sapiada, Pip B. Pit door movie day. Bodashanamia eat good or night, Luda Manuma shide, to you in unnature the Sundiamashi. A lonesome dog, Gilida and Yitzi, Mandamia, came party again. Luruma pit that day, say, Lo Shamu, you malek, and send all movie. Goromian say you, Piota Jaraga. Yabodan, do nice yam, Shila. Tower up Yago, Nimpero Moody, Boko, do Boko, Miapito Moody. Tami Mabo Daddy, Napian, Tatu, Gokwe, can tie ya male, a do me Boko, Bepsi. Yabo die a good all night, and yes, son thought a do me yendo, a do me bondo, Jedus, Jesu do a so, Gondo, and Nandan, let be son do mubari. Lurimitakanami dead and now me go on to Kuradi Lova. Boda ha nama ho buso ye, tu ha di nikabama, manini buso ye, tu ga lurigo be nine, gauchi nigalamia, be nai mare le sure me gomba. Neboda ye yugaro, luriga, tu so ma de luda, line na, chinchambi, thuro gaudiane, ne tang jalo si ye, thuroha, mocha, gauchi mingalari, yaja mapsete. Boda Badawin may now let a county mingla surrens guy at a beggar, Mimigo, Mimi Yonji, Ata, Sing Nem, Mimi Buago, Mimi Tina Muya, say by Saya, Pumbia Murip, Porto de Lion, say ten da, Mubia Shun, Mudu Carigule, Kansaya, Messure, the Bob Epsite. Takaroa, Miboja Hotara Muraga, the Zonda Yaga, Piago, Pumio, Teneso in Duha, Nga Hotar Tare, the Atamari, or Lee Labi, Lina, Tinta, Yom Epsite. แต่ยอดานิเกยะบุดายะอสงมาริโกตบอปองนาเลตุฮายะบุดายะตบอตบาวะอะเมมิมิโกมาเทนหะเนียโกเลลเวกุกุนาเลตบอปองไนเนตรุเสิทเทมาละคันเต็งเซทาเรยะบุดายะปองเยจอฮาตรุเอ็งกาพะยาสินปะลิมอกาสินดุดอแทปูบีสิมัมมาเรเอ็งกาสินดุดอกาติงเกตะตะคุตาเวผิดเตเตยาตะบาเนอญีเนตุมะโกดีตะมะกาเวเปลี่ยนเลซอกๆ ချင်းကိုခံရမှာဖြစ်တယ်ထေရဂါထာဘဝဖြစ်တည်ပုံသဘောအစင်မှန်ကိုနားလည်ပြီးတရားနဲ့ညီအသက်ရှင်နေထိုင်သူဟာကြောက်ရွံ့ထိတ်လန့်ခြင်းကင်းတယ်ဘဝလုံးချုံမှုရှိတယ်ဘဝခီအစင်ပြေပြီးချောမွေ့တယ်တခြားဘာသာယူဝါဒတွေမှာသူတို့ကိုယ်ွယ်တဲ့နတ်ဘုရားတွေစီကမျက်နှာသာရဖို့မိမိတို့ကိုစောင့်ရှောက်ပေးပါလို့ဆုတောင်းပြီးရှစ်ခိုးနေကြတာဖြစ်တယ် ဗုဒ္ဓဘာသာဝင်တွေဗုဒ္ဓမြတ်စွာဘုရားကိုရှစ်ခိုးဝိပုနေကြတာလောကီစီစဉ်ချမ်းသာများရရာရာကြောင့်တောင်းခံခြင်းလို့ရှစ်ခိုးနေကြတာမဟုတ်ဘူးကိုရောမျက်ကြီးကိုသူ့ရဲ့ထူးမြတ်လွန်ကဲလာတဲ့ဂျေဇုတော်အစုံဂုံတော်အနန္တကိုကြည်ညိုလေးစားလို့ရှစ်ခိုးနေကြတာဒါဖြစ်တယ်
ဗုဒ္ဓဘာသာဝင်နေမြတ်ဗုဒ္ဓကိုကြည်ညိုလေးစားတဲ့အခါအမှန်ကတော့ဒီကြည်ညိုခြင်းတရားစောနဲ့မိမိတို့ရဲ့ကိုယ်ကိုယ်ကိုမြင့်မားလာအောင်မြင့်တင်နေကြတာသာဖြစ်တယ်။ဒီနည်းနဲ့ကြည်ညိုခြင်းတရားကြောင့်တနေ့ကျရင်မိမိတို့လည်းမဉဏ်ဖူဉဏ်ကိုရပြီးနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့ပဲဖြစ်တယ်။တကယ်လို့ဘုရားဖြစ်ဖို့စုကြည်ပံဖြစ်ရင်လည်းမိမိရဲ့ဝေနေရများကိုကျွတ်တန်းဝင့်အောင်ခြေချွတ်တော်မူဖို့ပဲဖြစ်တယ်။ဗုဒ္ဓဘာသာဝင်တွေကမြတ်ဗုဒ္ဓကိုကြည်ညိုကြတာဆရာသခင်ဂျေစုရှင်အဖြစ်နဲ့ကြည်ညိုကြတာပါဒါပေမဲ့ဒီကြည်ညိုမှုဟာဆရာအပေါ်မှာဆွဲလန်းတဲ့သဘောမိခိုအားထားတဲ့သဘောနဲ့ကြည်ညိုကြတာမဟုတ်ဘူးဒီလိုဆွဲလန်းဥပဒ္ဒံဘုရားထံကလိုရာတောင်းဖို့မိခိုအားထားတဲ့သဘောမပါဘဲကြည်ညိုခြင်းကသာဘုရားဟောတရားတော်နဲ့အညီဖြစ်တယ်ဘုရားကဟောထားပုံမှာယဟန်တို့ယဟန်သည်ငါဤသင်္ကန်းစားကိုဆွဲပြီးငါနောက်ကတကောက်ကောက်လိုက်ပါနေစေကမူယဟန်သည်ကိလေသာအာယုံကာမဂုဏ်တရားတို့၌ပြင်းစွာဆွဲလန်းတက်မက်လျက်ရလိုပိုင်လိုမှုဖြစ်နေခြင်းအန္တရာယ်ပြုလိုသောစိတ်ထားဖြစ်နေခြင်းအကျင့်ပြတ်ခြင်းစိတ်ရှုပ်ထွေးခြင်းတတိကင်းစွာနေခြင်းကမထန်တရားကိုပွားများရန်ပြက်ကွက်ခြင်းစိတ်ပြန့်ကျဲခြင်းအင်ဂျရီတို့၌အဆုံးမရခြင်းရှိပါကထိုယဟန်သည်ငါဖျားနှင့်ကြွားဝေးသည်သာဖြစ်၏အချင်းယဟန်သည်ငါဖျားနှင့်မိုင်ပေါင်းတရာဝေးကွာသောယ၌နေစေကမူလေသူမှာရံလိုမုန်းထားခြင်းမရှိညီကျွဲဆွဲလန်းခြင်းလည်းမပြင်းပြကာမဂုဏ်အာယုန်တို့၌လည်းမလိုက်စားမကောင်းသဖြင့်ကြံစီခြင်းလည်းမရှိအချင်းလည်းမပြက်စိတ်ကိုလည်းမြဲမြံစွာထိမ့်သိမ်းဆောင်ရှောက်ထား၏တတိလည်းရှိ၏ကမ္မထံဘာဝနာတရားကိုလည်းပွားများအားထုတ်ခြင်းရှိ၏တမာတိကိုထူထောင်လျက်အိန္ဒြေတို့၌လည်းအစိုးရ၏ထိုယဟန်သည်ငါဖျားနှင့်နှီးဆက်သူဖြစ်၏တန်ယုတ်တာနိကေကုညံဝရိယကိုမချခြင်းတရပါပေါ်မိခိုအားထားခြင်းသည်မိမိဤဉာဏ်ဝရိယကိုချထားခြင်းမိမိကိုယ်ကိုအားကိုးခြင်းကိုပြချခြင်းမြည်၏ဗုဒ္ဓဘာသာသည်တရားမျှတခြင်းညီမျှခြင်းငြိမ်းချမ်းခြင်းကိုအလေးမြတ်ထားသောနူးညံ့သိမ်မွေ့သောဘာသာတရားဖြစ်တယ်မိမိဘဝလွတ်မြောက်ရေးအတွက်တဘာသူပေါ်မိခိုအားထားခြင်းသည်ဆုပ်ယုပ်ခြင်းအဖြတ်သဘောဖြစ်ပြီးကိုယ်ကိုယ်ကိုသာအားကိုးရဟုထားခြင်းကသာတိုးတက်ခြင်းအပြုသဘောဖြစ်တယ်သူဘာပေါ်မှာအားထားမိခိုခြင်းသည်မိမိဉာဏ်ဝရိယကိုပြစ်ချခြင်းသဘောဖြစ်တယ်။လူသားရဲ့ဘဝကိုတိုးတက်ကြီးပွားအောင်မြင့်တင်တာမှန်သမျှဟာလူသားကိုယ်တိုင်ဆွမ်းဆောင်ရတာကြီးဖြစ်တယ်။လူသားရဲ့ဘဝတိုးတက်ကြီးပွားခြင်းကိစ္စဟာသူ၏အသိဉာဏ်ပညာနားလည်မှုကြိုးပမ်းမှုနဲ့အတွေ့အကြုံကပေါက်ပွားလာတာဖြစ်တယ်။ကောင်းငင်ကကြားလာတာတွေမဟုတ်ကြပါလူသားအနေနဲ့အင်မတန်အားကောင်းတဲ့တဘာဝဆွမ်းအားတွေရဲ့ကြီးကျွန်တာအဖြစ်မခံသင့်ပါဘူး။ဘာကြောင့်လဲဆိုတော့ဒီတဘာဝဆွမ်းအားတွေရဲ့ဖြက်စီးချိန်မုံခြင်းကိုခံရရင်တောင်မှလူသားဟာတဘာဝရဲ့ဆွမ်းအားတွေကိုနားလည်အောင်ကြိုးပမ်းပြီးသူတိနားလည်ဆွမ်းဉာဏ်ပညာနဲ့တဘာဝအပေါ်အတားစီးရသူအဖြစ်ဆက်လက်ရှင်သန်နေနိုင်သေးတာပဲ။ဗုဒ္ဓဘာသာကအသစ္စာဉာဏ်ကိုကျယ်ပြန့်အောင်ဆွမ်းဆောင်နိုင်တယ်။ဗုဒ္ဓဘာသာကလူသားအနေနဲ့လောကရဲ့သစ္စာဉာဏ်အမြင်ကိုရခြင်းအဖြစ်လူသားဟာတဘာဝလောကကြီးကိုကိုယ်အလိုရှိသလိုထိမ့်ချုပ်ပြီးပြောင်းလဲနိုင်စွမ်းရှိသူဖြစ်တယ်လို့လက်ခံထားတယ်။တဘာဝတရားကခြေပြတ်နိုင်စွမ်းကိုရပ်တန့်သွားအောင်လဲလူသားကလုံနိုင်စွမ်းရှိတယ်။လုံဆောင်နိုင်စွမ်းရှိုံများမကသူ့ဘဝကိုလည်းပို့ပြီးမြင့်မားလာအောင်ပို့ပြီးမွန်မြတ်တည်ထက်မွန်မြတ်အောင်လဲမြင့်တင်နိုင်စွမ်းရှိသူဖြစ်တယ်။ဗုဒ္ဓဘာသာကလူသားရဲ့အသိဉာဏ်နဲ့ဆွမ်းဆောင်ရည်အောင်မြင်ပြီးမြောက်အောင်ဆောင်ရွက်နိုင်စွမ်းသည့်အပေါ်မှာသာထိုက်တဲ့ဂုဏ်ကိုပေးတယ်။ယုံကြည်အားထားမှုကိုပြုတယ်။တခြားသဘာဝထက်ကဲလော်တဲ့သတ္တဝါတွေအပေါ်မှာယုံကြည်အားထားခြင်းမရှိဘူး။ဘာသာယူဝါဒအစင်မှန်ကမတိနာမလဲနိုင်တဲ့တကူးရှင်တွေရဲ့မာဆောင်မှုထက်လူသားရဲ့ကောင်းမှုအပေါ်မှာသာပိုပြီးယုံကြည်အားထားတယ်။ဒီအချက်တွင်ဗုဒ္ဓဘာသာဟာယုံကြည်ကိုးကွယ်ရာဘာသာအယူဝါဒ religion တစ်ခုသာဖြစ်ုံမကလောကငြိမ်းချမ်းရေးနှင့်မြင့်မြတ်တဲ့ဘဝနေနည်းကိုကျင့်သုံးခြင်းအပြင်ခြာဝရလွတ်မြောက်ခြင်းကယ်တင်ခြင်းကိုရရှိနိုင်တဲ့ဘဝနေနည်းတစ်ခုလည်းဖြစ်တယ်။အစကနဥဂရေကဗုဒ္ဓဘာသာကပြုစုပြောင်းထောင်ထားတဲ့ဉာဏ်ကိုအားကိုးအားထားပြုခဲ့တာဖြစ်တယ်။ဒါကြောင့်
ယနေ့ကဘာပေါ်ကမြန်ရင်ကြည်အောင်ပြပြန်ထားတဲ့လူရင်ကြီးတိုင်းကမြတ်ဗုဒ္ဓကိုစင်ကျင်ဉာဏ်ကြီးမားတဲ့ဆရာတစ်ဆုဖြစ်နေကြီးညိုလေးစားကြတာဖြစ်တယ်။ မြတ်ဗုဒ္ဓညွှန်ပြတော်မူတာကလူသားရဲ့ဘဝချမ်းသာရာရည်အတွက်တကယ်လိုအပ်တာဟာအယူသီးမှုတွေတကယ်သေးသဘောတရားတွေပါတဲ့ဘာသာယုံကြည်ကိုးကွယ်မှုရီလီဂျင်မဟုတ်ဘူး။သစ္စာဉာဏ်ရှိဖို့ပဲဖြစ်တယ်။တဘာဝစัจ လူသားအနေနဲ့ဘဝဖြစ်တည်နေခြင်းဟာတဘာဝတရားသင်္ခါရတရားတို့ရဲ့မမြဲခြင်းတဘောကိုဖော်ပြနေတာဒါဖြစ်တယ်။သဗ္ဗေသင်္ခါရအနိစ္စဆိုတဲ့တဘောကိုနားမလည်သေးတဲ့၍ဘယ်လူသားမျိုးမှအလုံးစုံပြည့်ဝစုံလင်တဲ့ဘဝလွတ်မြောက်ခြင်းကိုမျက်မှောက်မပြုနိုင်ဘူး။မြတ်ဗုဒ္ဓဟာစัจ ချဝရချမ်းသာရာချောင်းအတွက်အမြင်သိဖြစ်တယ်။ပါရမီဖြည့်ခြင်းရဲ့သဘောအမြင်သိဖြစ်တယ်။ဗုဒ္ဓဘာသာမှာလူသားရဲ့ဘဝပန်းတိုင်ကိုအောင်နိုင်ပေါက်ရောက်ခြင်းဆိုတာသင်္ခါရတရားတွေရဲ့အလွန်မှရှိတဲ့အသင်္ခတနယ်ကိုပေါက်မြောက်အောင်လုပ်တာပဲဖြစ်တယ်။အနိစ္စလောကရဲ့အလွန်မှရှိတဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရေးပဲဖြစ်တယ်။နောက်ဆုံးမှာတော့ ဒုက္ခခတိန်ချုပ်ငြိမ်းရအမှန်မဉဏ်ဖူဉဏ်နိဗ္ဗာန်ကိုမျက်မှောက်ပြုရေးပဲဖြစ်တယ်။အပြစ်ပြစ်မှုကျူးလွန်သူမရှိ။ဗုဒ္ဓဘာသာမှာပြုရကံတွေဟာကောင်းမှုကံမကောင်းကံဆိုတာပဲကုသိုလ်အကုသိုလ်ပဲရှိတယ်။ပြစ်မှုကျူးလွန်ခြင်းတဘော sinful မျိုးမရှိဘူး။ ဗုဒ္ဓဘာသာကလူကိုတဘာဝအရာအပြစ်ကျူးလွန်ခြင်းရှိသူလို့မတတ်မှတ်ပါ။ပြီးတော့ခြဝရဘုရားကိုပုံကံလို့အပြစ်ရှိသူလို့လည်းမယူဆပါ။လူသားကိုရှုမြင်ပုံကလူဟာအလွန်တန်ဖိုးရှိတဲ့တရားဖြစ်ယုံတာမကသူ့အထဲမှာကောင်းမှုရောမကောင်းမှုတွေရောသူ့မိထားတယ်လို့ပဲနားလေတယ်။ကောင်းမှုတွေကအမြဲတမ်းပွင့်ခြင်း၊မှဲ့ခြင်း၊အကျိုးပေးခြင်းကိုစောင့်ဆိုင်းနေတယ်။တင့်တော်ရဲ့အချိန်မှာအကျိုးပေးခွင့်ကိ
ဲ့အဆိုးရအများကြီးရှိတတ်ပါတယ်ဗုဒ္ဓဘာသာမှာသင်ကြားတာကလူဟာသူ့ပြုသမျှကောင်းမှုကံမကောင်းမှုကံတွေအားလုံးအတွက်တာဝန်ရှိတယ်ဒါကြောင့်လူတစ်ယောက်ဟာမိမိရဲ့ဇမာကိုမိမိဘာသာဖန်တီးနိုင်တယ်လို့ယုံကြည်တယ်မြတ်ဗုဒ္ဓဟောတော်မူတာကမကောင်းမှုအကုသိုလ်ကံကိုမိမိပြုလုပ်လျင်မိမိသည်ပင်ညစ်နွမ်းရ၏မကောင်းမှုကိုမိမိမပြုလုပ်ခဲ့လျင်မိမိသည်ပင်စင်ကြယ်၏စင်ကြယ်သောကုသိုလ်နှင့်မစင်ကြယ်သောအကုသိုလ်သည်တခြားစီသာဖြစ်၏သူတယောက်သည်တခြားသူတယောက်ကိုကိလေသာအညစ်အကြေးမှစင်ကြယ်အောင်မတုံ့တင်နိုင်ဓမ္မပဒ165လူတွေဒုက္ခရောက်ရတာလေတခြားလူလှုပ်လို့ရောက်ရတာမဟုတ်ဘူးကိုလှုပ်လို့ကိုရောက်ရတာဒါဖြစ်တယ်မိဘယိုရအမွေဆက်ခံရတာမဟုတ်ဘူးကဘာဦးမိဘနှစ်ပါးလှုပ်ခဲ့တဲ့အဖြစ်ကိုနောင်လာနောက်သားများကတိမ်စာသင့်တယ်လို့အမွေဆက်ခံရတာမဟုတ်ဘူးဒီလောကဟာအစမ်းသက်ခံဖို့သာဝရဘုရားကသူ့ကိုယုံသလားမယုံဘူးလားဆိုတာစမ်းသက်ခံဖို့အတွက်ဖြစ်လာရတယ်ဆိုတဲ့အယူဝါဒမျိုးကိုဗုဒ္ဓဘာသာကလုံးဝလက်မခံပါဘူးဗုဒ္ဓဘာသာကတော့ဒီလောကဟာလူဖြစ်တုံးဘဝရဲ့အမြင့်ဆုံးအမျက်ဆုံးအဆင့်ကိုကျွန်ုပ်တို့ရောက်အောင်လုပ်နိုင်တဲ့နေရာဖြစ်တယ်လို့ရှုမြင်တယ်။ပါရမီဖြည့်ခြင်းဆိုတဲ့စကားဟာသဘောအားဖြင့်ချမ်းသာဒုက္ခရောက်အောင်ပြုလုပ်ခြင်းဖြစ်တယ်ဆိုတဲ့စကားနဲ့သဘောချင်းအနက်အဓိပ္ပာယ်ချင်းအတူတူပဲဖြစ်တယ်။လူဟာတစုံတရာဖန်ဆင်းလိုက်တဲ့အစံသက်ခံတရားမဟုတ်ဘူး။ဒီလိုစံသက်တယ်ဆိုတာကမလူချင်တဲ့အခါတုတ်တင်ပစ်ချင်လို့လုပ်တာပါ။တင်မှုတစ်ခုကိုဖျားသခင်စီမှာဆုတောင်းလို့ခွင့်လွတ်တော်မူပါဆိုလို့ဖျားကခွင့်လွတ်လိုက်လို့ကြည်သွားတယ်အပြစ်ကင်းသွားတယ်ဆိုရင်လူသားတွေအနေနဲ့အခွင့်ကောင်းယူပြီးအပြစ်တွေကိုပို့ပို့ပြီးကျူးလွန်လာကြတော့မှာပေါ့ဒီလိုကိုလှုပ်ထားတဲ့အပြစ်ကျူးလွန်မှုကိုဖျားကခွင့်လွတ်လိုက်ရင်ကြည်တယ်ဆိုတာမျိုးတော့ဗုဒ္ဓဘာသာကမယုံကြည်ပါဘူးလူတယောက်ဟာသူ့လက်ကိုမီးဖို့တည်းထိုးထည့်ကြည့်ပါလားမီးလောင်မှာပေါ့ဒီမီးလောင်တဲ့တရားကိုပြောက်အောင်တလောကလုံးကဝိုင်းပြီးဆူတောင်းကြည့်စမ်းပါပြောက်မလားလို့ဒီတိုင်းပဲလူတစ်ယောက်ကအကုသိုလ်ကံဆိုတဲ့မီးတဲ့တိုးဝင်ကြည့်ရင်လည်းဒီအတိုင်းပဲဖြစ်မှာပဲ
မြတ်ဗုဒ္ဓကဒုက္ခပြဒနာကိုချင့်ကပ်ဖြည့်ရှင်ရမှာစိတ်ကူးရင်တာဘာမှမပါဘူး။ညှော်မှန်းရမ်းစာပြီးတွေးတောပြောတာလည်းမပါဘူး။ကိုယ်တွေးလက်တွေးကိုပဲဗုဒ္ဓကအနှစ်သာရထားပြီးသုံးသက်တော်မူတာဖြစ်တယ်။ဗုဒ္ဓဘာသာသဘောကပြစ်မှုစင်းဆိုတာမျိုးလည်းမရှိဘူး။တခြားဘာသာတွေမှာတော့အပြစ်ကျူးလွန်မှုစင်းသဘောကိုလက်ခံထားကြတာများတယ်။ဗုဒ္ဓဘာသာဝင်တွေပြောတဲ့အပြစ်ဆိုတာကမကောင်းမှုအကုသိုလ်ကံကိုပြောရတာဖြစ်တယ်။အကုသိုလ်ကသာပါပကိုဖြစ်စေတယ်။ပါပဆိုတာကလူကိုကြဆုံးစေတတ်တဲ့သဘောမကောင်းမှုဒုစရိုက်ဖြစ်တယ်။ကောက်ကျစ်ဆင်းလဲသူဟာသူမိုက်ဖြစ်တယ်။ဒီတော့ဒီလူကိုအပြစ်ဒဏ်ခတ်ပြီးရှုံးချတာထက်ပညာပေးပြီးဆုံးမတာကပိုပြီးလိုအပ်ပါတယ်။သူကဘုရားသခင်ရဲ့အလိုဆန္ဒနဲ့ဖိလာလို့တဲ့ဖျားလူတော်ကိုကျူးလွန်ဖောက်ဖျက်တယ်လို့မသိနားမလဲလို့မိုက်မဲသူလို့မယူဆနိုင်ဘူး။သို့မဟုတ်ဒီလူကိုဖျားထံမှာခွင့်လွှတ်ဖို့တောင်းခံတဲ့သူလို့လည်းမယူဆနိုင်ပါဘူး။ဒီလိုလူမှလိုအပ်တာကသူအသိဉာဏ်ရှိလာအောင်လမ်းညွန်ပြသဖို့ပဲဖြစ်တယ်။လှုပ်ဖို့လိုအပ်တာကဒီလိုမိုက်မဲတဲ့အသိနားမလဲတဲ့သူကိုနားလဲတဲ့လူတစ်ယောက်ကဖိဖိမမလုပ်ပြီးသူ့ရဲ့စင်ချင်းဉဏ်ကိုတုံ့တက်လာအောင်သူပြုတ်လုတဲ့အမှားအတွက်သူ့မှာတာဝန်ရှိတယ်ဆိုတာကိုသိမြင်လာအောင်သူ့အမှားအတွက်ဖြစ်ပေါ်လာတဲ့အကျိုးဆက်ကိုသူပေးဆက်ရမယ်ဆိုတာကိုသိအောင်ကူညီဖေးမားဖို့ပဲလိုတယ်။ဒါကြောင့်အပြစ်ကိုဝန်ခံပြီးခွင့်လွှတ်တော်မူပါဆိုလိုက်ယုံနဲ့အပြစ်တွေကင်းစင်သွားတယ်ဆိုတဲ့အယူအဆမျိုးကတော့ဗုဒ္ဓဘာသာနဲ့ဗဒါတလန်းတန်တလန်းပါဒီလောကမှာမြတ်ဗုဒ္ဓပွင့်ထွန်းလာတော်မူတာကလူသားများကျူးလွန်ထားတဲ့အပြစ်တွေကင်းစင်သွားအောင်ရေနဲ့စီကြောသုတ်တင်ပေးဖို့ပွင့်လာတာမဟုတ်ပါဒီလိုပဲလူတွေကျူးလွန်ထားတဲ့ပြစ်မှုတွေကိုလည်းအပြစ်ဒဏ်စီရင်ဖို့ဆင်းလဲတဲ့လူတွေမိုက်မဲတဲ့လူတွေကိုဖျက်ဆီးပစ်ဖို့လည်းမဟုတ်ပါဖျားပွင့်လာတာကဒီလိုမကောင်းမှုဒုစရိုက်တွေကိုကြင်ကြံလှုပ်ဆောင်ကြလို့ရှိရင်ဒီမကောင်းမှုအကုသိုလ်ကံဟာဘယ်လိုမကောင်းကျိုးကိုဘယ်လိုတုံ့ပြန်ပြီးပေးလာတတ်တဲ့ဆိုတာကိုထင်ရှားပေါ်လွင်အောင်ပြညွန့်တော်မူဖို့ပွင့်ထွန်းလာတာပဲဖြစ်တယ်။နောက်ဆုံးပဲပြောရရင်တော့ဗုဒ္ဓဘာသာမှာပြည့်ညတ်တော်ဆယ်ပါးဆိုတာမျိုးလည်းမရှိဘူး။ဘာကြောင့်လဲဆိုတော့ဘယ်သူတဦးတယောက်ကမှတခြားလူတယောက်ရဲ့ကျင့်ဝတ်သီလတွေမြင့်မားလာအောင်မပြည့်ညတ်နိုင်လို့အမိန့်မပေးနိုင်လို့ပဲဖြစ်တယ်။သူတို့တီလာမြဲလာအောင်အာနာစက်နဲ့လုံးလုံးမရပါဘူး။ဗုဒ္ဓရှင်တော်မြတ်ဖုရားကတော့လူကိုအကျင့်တီလာကောင်းမွန်မြင့်မြတ်လာအောင်တီလာဆောက်တည်ဖို့နားလည်မှုအသိပညာတိုးပွားအောင်လုပ်ဖို့ကိုပဲအားပေးအားမြောက်ပြုတယ်။ဖုရားကလူတွေရဲ့ဘဝဆင်းရဲကလွတ်မြောက်ရမဲ့လမ်းကိုပြညွှန်တာပဲရှိတယ်။လူတွေကသူဟောပြောဆုံးမတာကိုမလိုက်နာပဲမနေရအောင်အာနာစက်နဲ့ပြညတ်ချက်တွေနဲ့မလုပ်ဘူး။တိလာသတိလာအောင်ကိုကျင့်တရားကောင်းမွန်လာအောင်လုပ်နိုင်တာဟာပြည့်ညတ်တော်တွေမဟုတ်ပါဘူးမိမိစံတာအလျောက်စိတ်ပါလက်ပါစောင့်ထင်းလာမှာသာရနိုင်တာမျိုးဖြစ်တယ်ဘုရားဆုံးမတော်မူပုံကနာကြကုံလော့တရိထားကြကုံလော့ငါဤဆုံးမကိုယူပြီးစင်ချင်းစင်းစားကြကုံလော့တဲ့တို့ရဲ့စိတ်မှာတင့်တော်သည်ဟုယုံကြည်ကြလျင်ငါဤဆုံးမအတိုင်းလိုက်နာကြင်ကြံကြည်ကြကုံလော့မိမိကိုယ်ပိုင်အတွေ့အကြုံဖြင့်သာအကျိုးကျေးဇူးရှိမရှိကိုစဉ်းစားဆုံးဖြတ်ကြကုန်လို့ဟောတော်မူလေးရှိတယ်။ပညာတော်ကိုဘာမှနားမလဲပဲမျက်ကန်လိုက်နာခြင်းမှာဘာဘာသာရေးတံပိုးမှမရှိပါ။နားလည်မှုနှင့်ယုံကြည်သက်ဝင်မှုတရားမပါပဲမလွဲသာ၍လှုပ်ခြင်းသည်ကျင့်ဝတ်တံပိုးဘာမှမရှိပါ။သို့သောမြတ်ဗုဒ္ဓခွင့်ပြုတော်မူသောလွတ်လပ်ခွင့်ကိုကျွန်ုပ်တို့ဘက်ကလည်းအခွင့်ကောင်းယူပြီးလှုပ်ခြင်းတာတွေကိုမလုပ်သင့်ပါ။ရင်ကြီးသဖြင့်သာလျှင်ပြုမူရန်တာဝန်ရှိပါတယ်။ရင်ကြီးပြီးအသိဉာဏ်ပါပြီးဘာသာရေးကိုလှုပ်ဖို့သာအရေးကြီးပါတယ်။ပညာတော်တွေကဘာမှအရေးမကြီးပါ။စင်ကြယ်တဲ့ရှင်တဲ့ဘဝမှာဘလို့ရှင်သန်ပြီးနေသင့်နေဆိုတဲ့ဘဝနေနည်းကိုသိမြင်တော်မူသောမြတ်စွာဘုရားသည်ကျွန်ုပ်တို့ကိုဆုံးမတော်မူ၏။မြတ်စွာဘုရားသည်ဘယ်ပညာတော်ကိုမှမချမှတ်ပါ။ပညာချင်းမရှိသလိုအပြစ်ဒဏ်တားခြင်းဖြင့်လည်းကြောက်အောင်ခြောက်လန့်ခြင်းမပြုပါ။ကိုယ်ပါတာလုပ်ပါကိုကိုကိုယုံကြည်စိတ်ရှိမှုသည်လူဘဝရဲ့အခန်းခဏအတိုင်းမှအရေးပါတဲ့အစိတ်ပိုင်းဖြစ်တယ်ဗဟိတလောကကဖန်ဆင်းရှင်နှစ်ဖျားလည်းမကဲနိုင်ဘူး
ယုံကြည်မှုနဲ့ဝိပုစုတာမှုကလည်းမကယ်တင်နိုင်မှုဆိုတာကိုသိနာလည်ထားကြတဲ့ဗုဒ္ဓဘာသာဝင်တွေရဲ့စိတ်ထဲမှာခံစားရတာကကိုယ်ဉာဏ်ဝရိယနဲ့ကိုယ့်ကိုယ်ကိုကယ်တင်နိုင်တယ်ဆိုတာပဲဖြစ်တယ်။ကိုယ့်အပေါ်ကိုအားကိုးလို့လည်းယုံကြည်စိတ်ချမှုကိုရပါတယ်။ဗုဒ္ဓဘာသာဝင်ရဲ့အမြင်မှာလက်ရှိဘဝအတွက်ပဲဖြစ်ဖြစ်နောက်တမလွန်ဘဝအတွက်ပဲဖြစ်ဖြစ်တာဝန်အလုံးသည်မိမိအပေါ်မှာသာမိတည်နေတယ်ဆိုတာပဲဖြစ်တယ်။ကိုယ်ပဲကိုယ့်ကိုယ်ကိုကယ်တင်နိုင်သူဖြစ်တယ်။ကယ်တင်ခြင်းဆိုတာကိုယောဂကုသခြင်းသဘောနဲ့နှိုင်းရှင်ပြောလို့ရတယ်။လူတစ်ယောက်ဟာနာဖျားမကျန်းဖြစ်နေလို့ရှိရင်ဆရာဝန်ကိုခေါ်ရမှာပဲ။ဆရာဝန်ကယောဂကိုရှာဖွေစစ်စစ်ပြီးမာယောဂဆိုတာကိုသိမှတင့်တော်ရာဆေးကိုဆေးညွှန်ပေးမှာဖြစ်တယ်။ဆရာဝန်ကဆင်းညွှန်ပေးတာကိုဆေးရအောင်ရှာပြီးတောက်တာကတော့ယောဂရှင်ကတောက်ရမှာပါယောဂရှင်ကတခြားလူတယောက်ယောက်ကိုငါအတွက်ဒီဆေးကိုတောက်ပေးစမ်းပါဆိုလို့မရပါဘူးဘေယောဂတည်းမဆိုဆေးလုံးကိုကြည့်ပြီးသဘောကျနေုံနဲ့ယောဂမပြောင်းနိုင်ပါဘူးဆရာဝန်ကိုချီးမွမ်းနေုံနဲ့လည်းယောဂသက်သာပြောက်ခင်းမှာမဟုတ်ပါဘူးယောဂပြောက်ကင်းဖို့အတွက်ဆိုရင်တော့ဆရာဝန်ညွှန်ကြားထားတဲ့အတိုင်းယောဂတဲ့ကသစ္စာရှိရှိယုံယုံကြည်ကြည်နဲ့ဆရာဝန်ပေးတဲ့ဆေးကိုဆေးညွန့်အတိုင်းတောက်ရမှာပါဆရာဝန်ပြောတဲ့အတိုင်းအချိန်မမှန်တောက်ရမယ်ဆရာဝန်ပေးတဲ့ဓာတ်စာကိုစားသုံးရမယ်ဆရာဝန်ကတားမြစ်တဲ့ကိစ္စတွေကိုလည်းလိုက်နာဆောင်ထင်းရမယ်ဒီတိုင်းပါပဲစင်ရတွင်ကလွတ်မြောက်ရေးကိုလိုလားတဲ့လူဟာမြတ်ဗုဒ္ဓပြညွန့်တော်မူတဲ့အတိုင်းသီလကိုလည်းစင်ကြယ်အောင်စောင့်တည်ရမယ်။လောဘဒေါသမောဟဆိုတဲ့ကိလေသာတွေကိုချိုးနှိမ်ပြီးတမာတိပညာကိုတိုးပွားလာအောင်ထူထောင်ရမယ်။ဗုဒ္ဓရှင်နာမြတ်ဖရာရဲ့ကျေးဇူးတော်အစုံဂုံတော်အနန္တကိုအကျိန်များစွာဓမ္မတေးတွေဆို၍ချီးမွမ်းပြီးဖရာကိုဝိပုစုတောင်းနေုံနဲ့လည်းဘဝစင်ရဲကမလွတ်မြောက်နိုင်ပါဘူး။ဘာသာရေးပွဲသဖြင့်အခမ်းအနားတွေလုပ်နေလို့ပဲဖြစ်ဖြစ်ဖျားကိုပူဆော်ပွဲတွေလုံနေုံတသက်နဲ့ပဲဖြစ်ဖြစ်ဘဝဆင်းရဲခက်သိမ်းချုပ်ငြိမ်းရအမှန်မျက်နှိဗံကိုတော့မရောက်နိုင်ပါဗုဒ္ဓဘာသာဟာဝိပုစုတောင်းယုံနဲ့ဘဝလွမြောက်ခြင်းအမှန်မျက်နှိဗံကိုရောက်နိုင်တယ်လို့လက်ခံတဲ့ဘာသာမျိုးမဟုတ်ပါကဲတင်တော်မူပါဖျားလို့တစားစားအော်ပြီးစုတောင်းနေလို့လဲရနိုင်တဲ့ဘာသာမဟုတ်ပါမိမိရဲ့အတ္တနဲ့စိတ်လှုပ်ရှားမှုကိုထိမ့်ချုပ်ပြီးကိုယ်တိုင်အားထုတ်မှသာဘဝလွတ်မြောက်ခြင်းဆိုတဲ့ကိုယ်ဘဝကိုကိုယ်တိုင်ကယ်တင်မှသာရကြောင်းဟောထားတဲ့ဘာသာအယူဝါဒမျိုးသာဖြစ်ပါကြောင်လူမှာကိစ္စအလုံးအတွက်တာဝန်ရှိတယ်လူတယောက်အနေနဲ့လူပီတာအောင်ဘယ်လိုနေရမယ်ဆိုတာကိုသိနာလဲအောင်လေလာစီပူပြီးတခြားလူတွေကိုလည်းအနှောက်ယှက်ကင်းအောင်နေတတ်မှသာသူဟာဒီဘဝမှာငြိမ်းချမ်းစွာစိုးရိမ်ကြောက်ရွံ့ခြင်းကင်းစွာနေရမှာဖြစ်တယ်။မြတ်ဗုဒ္ဓရဲ့အမြင်မှာလူသားဒီသာသူဘဝကိုဖန်တီးနိုင်တဲ့ဘဝဖန်တီးရှင်ဖြစ်တယ်လို့မြင်တော်မူတယ်။ကိုဘဝအရှုံးအတွက်သူမှာအပြစ်တင်စရာတခြားလူမရှိဘူး။သူဘဝမှာဖြစ်လာသမျှကိစ္စအလုံးအတွက်သူကိုယ်တိုင်မှာပဲတာဝန်ရှိတယ်။ကိုယ်ဘဝကိုကောင်းအောင်ဖြစ်ဖြစ်ဆိုးအောင်ပဲဖြစ်ဖြစ်ကိုယ့်ဘာသာကိုယ်ပဲလုံနိုင်တာဖြစ်တယ်။မိမိတို့ရဲ့ဘဝဆင်းရဲတွေ၊တောကားတွေ၊ဘေးရန်အန္တရာယ်တွေ၊ကံဆိုးတာတွေအားလုံးကကိုယ်လုံးလို့ကိုယ်ဖြစ်တာကြီးပဲဖြစ်တယ်။ကျွန်ုပ်တို့ဒီမိမိတို့ပြုခဲ့သမျှကောင်းမှုကံမကောင်းမှုကံများရဲ့အကျိုးကိုခံစားကြရတာပဲဖြစ်တယ်။အတိတ်ကလောဘတဏှာအဝိဇ္ဇာနဲ့လောက်ခဲမိကြသမျှကံတွေအတွက်ပေးဆက်နေကြရတာပဲဖြစ်တယ်။ဒီလိုကောင်းကံဆိုးကံအားလုံးကိုကိုလှုပ်လို့ကိုဖြစ်တာကြောင့်ဒီလိုမကောင်းကံတွေရဲ့အကျိုးပေးကိုကြော်လွားနိုင်အောင်လုပ်နိုင်စွမ်းလဲမိမိတို့ကိုယ်ထဲမှာပဲရှိပါတယ်။မကောင်းမှုရောပါအောင်ကောင်းမှုတွေကိုတိုးပွားအောင်လဲမိမိကိုယ်တိုင်ပဲလုပ်ကြရမှာဖြစ်တယ်။ဗုဒ္ဓရှင်တော်မြတ်ဖရာဟောကြားတော်မူတာကကိစ္စခက်သိမ်းကိုဖန်တီးတာဟာလူသားပဲဖြစ်တယ်။ကိုဖြစ်လာတာမှန်သမျှကိုလှုပ်ခဲမိလို့ကိုဖြစ်တာကြီးပဲလို့မှတ်ရမယ်။ကျွန်ုပ်တို့ဖြစ်လာတာဟာအခြားတပါးသူလှုပ်လို့ဖြစ်လာတာမဟုတ်ပါဘူးမိမိတို့ရဲ့မစင်ကြဲတဲ့နှလုံးစိတ်ထားနဲ့လှုပ်ခဲမိဘူးတာကြောင့်ဖြစ်လာရတာကြီးပါလူစိတ်ကလည်းတခါတလေတိရစ္ဆာန်စိတ်ပေါက်တာမျိုးရှိတတ်တယ်ဒါပေမဲ့တိရစ္ဆာန်စိတ်နဲ့မတူတာကလူစိတ်ကိုမြင့်မားတဲ့ဘဝတံမိုးတွေကိုရရှိအောင်လေ့ကျင့်ပြိုးထောင်ယူလို့ရတာပဲဖြစ်ပါတယ်
လူစိတ်ကိုကောင်းစွာလေ့ကျင့်ပြုထောင်ထားခြင်းမရှိလို့ရှိရင်ဒီလိုမယဉ်ကျေးတဲ့စိတ်ကကဘာပေါ်မှာဒုက္ခဆင်းရဲများစွာကိုဖန်တီးနိုင်စွမ်းရှိတယ်။တခါတည်းမှာတော့လူအပြုမှုတွေဟာတရိတ်ဆန်တွေချက်တောင်ပို့ပြီးဘေးရန်အန္တရာယ်များသေးတယ်။တရိတ်ဆန်တွေမှာဘာသာရေးပြဿနာမရှိဘူး။ဘာသာစကားပြဿနာလည်းမရှိဘူး။နိုင်ငံရေးပြဿနာလည်းမရှိဘူး။လူမှုရေးပြဿနာ၊ကိုချင်းတရားပြဿနာဆိုတာမျိုးလည်းမရှိဘူး။အသားအရာခွဲခြားမှုပြဿနာလည်းမရှိဘူး။သူတို့အချင်းချင်းတိုက်ခိုက်ကြတာကအစားအစာအတွက်ရဲ့နေရာလူတာရဲ့လိမ်ဆက်ဆံမှုကိစ္စတွေအတွက်ပဲတိုက်ခိုက်ကြတယ်။ဒါပေမဲ့လူတွေကြတာကိုယ့်အကူဖန်တီးတဲ့ပြဿနာကတောင်းချောက်ထောင်ဖြစ်နေတယ်။လူအပြုတ်မှုတွေဖြစ်နေပုံကသူတို့ဖန်တီးတဲ့လက်ရှိပြဿနာကိုဖြေရှင်းဖို့ကြတာမတက်နိုင်ကြဘူး။ဖြေရှင်းပြန်ရင်လည်းနောက်ထပ်ပြဿနာအစ်စ်တွေကိုထပ်မံဖန်တီးကြပြန်ရောလူဟာလူချွတ်ရင်ချက်အားနည်းချက်တွေကိုကြတော့ဝန်ခံဖို့ဝင်လေကြတယ်ဝန်ခံရမှစိတ်မပါဘူးပြီးတော့လူဟာကိုယ်တာဝန်ကိုလည်းကိုယ်ထမ်းဆောင်ခြင်းစိတ်မရှိဘူးသူ့ရဲ့ဆုံးရှုံးမှုအတွက်တခြားလူကိုအပြစ်တင်ဖို့ပဲကြည့်နေကြတယ်တကယ်လို့ကျွန်ုပ်တို့အနေနဲ့ကိုယ်လုံးသမျှအတွက်ကိုယ်တာဝန်ယူတတ်ကြရင်လူလောကမှာငြိမ်းချမ်းရေးနဲ့ပျော်ရွှင်ခြင်းဒုက္ခကိုလူတွေကထိမ့်သိမ်းထားလို့ရပါတယ်လူသည်သူ၏အကျဉ်းထောင်မှုဖြစ်သည်လူဟာကိုယ်လုံးချင်တာကိုလုံနိုင်တဲ့လွတ်လပ်ခွင့်ရှိရမယ်ဆိုတဲ့တောင်းဆိုမှုဟာမှန်ပါသလားလူသားရဲ့လွတ်လပ်ခွင့်ကိုပြောကြတဲ့အခါလူသားဟာတကယ်ရောလွတ်လပ်မှုရှိရလားဆိုတဲ့အချက်ကိုရှာဖွေရတာအတော်ခက်ပါတယ်လူသားအနေနဲ့သူလုံးချင်တာကိုလုံချင်တယ်လို့လုံခွင့်ရှိရလားလူသားရဲ့ဘဝမှာအစ္ဆတ္တဗဟိန္တအနှောင့်အဖွဲ့တွေအခြေအနေအရရရဘောင်ခတ်ထားမှုတွေကအမြောက်အများရှိပါတယ်အစိုးရကပြဋ္ဌာန်းထားတဲ့ဥပဒေတွေကိုလိုက်နာရမယ်ဆိုတဲ့ပြဋ္ဌာန်းချက်လည်းရှိတယ်။ဘာသာရေးစီမင်းစည်းကမ်းတွေကိုလည်းသူ့အနေနဲ့လိုက်နာရတယ်။လူမှုရေးအခြေအနေတွင်ကျင့်ဝတ်တွေနဲ့အညီသူနေထိုင်တဲ့လူပေါင်းထဲမှာသူဟာပူပေါင်းဆောင်ရွက်ရတယ်။အမျိုးသားယဉ်ကျေးမှုဓလေ့ထုံစံတွေ၊မိသားစုထုံစံတွေ၊ရိုးရာတွေ၊အစဉ်လာတွေကိုလည်းမလိုက်နာဘဲမနေနိုင်အောင်မလုံမဖြစ်လုပ်နေရတယ်။ဒါအပြင်သူနေထိုင်ရာဒေသရဲ့ယာတီတန်ဥဒုတန်တွေကိုလည်းခံနေရတယ်သူရဲ့ကိုယ်ကာယနဲ့ဆိုင်တဲ့အကြောင်းအရာတွေကိုသာဂိဟုဆိုင်ပြီးစောင့်ရှောက်နေရတာမဟုတ်သေးပဲစိတ်ပိုင်းလှုပ်ရှားမှုတွေကိုလည်းထိန်းချုပ်ဖို့ဆုံးဖြတ်ချက်ရှိရတယ်တနည်းပြောရရင်သူအနေနဲ့လွတ်လွတ်လပ်လပ်စင်စါတွေးခေါ်ဖို့တောင်မှလွတ်လပ်ခွင့်မရှိဘူးဘာဖြစ်လို့လဲဆိုတော့သူ့ကိုအတွေးခေါ်တဲ့တွေကလွှမ်းမိုးလာတဲ့အခါသူဟာရှိရင်ဆွဲအယူအဆတွေကိုဖယ်ရှားပစ်ဖို့ကြတော့ဝိယောတိဖြစ်လာရတယ်။တစ်ချိန်တည်းမှာပဲသူစိတ်ထဲမှာဘုရားသခင်ရဲ့အလိုဆန္ဒတော်တိုင်းဆောင်ရွက်ရမှာပဲဆိုတဲ့ယုံကြည်သက်ဝင်မှုမျိုးကလည်းရှိနေနိုင်တာကြောင့်သူဟာသူ့ရဲ့လွတ်လပ်တဲ့ဆန္ဒအတိုင်းလိုက်နာလှုပ်ဆောင်နိုင်ခြင်းမရှိတော့ပါဘူး။အထက်မှာပြပြီးခဲ့တဲ့လူကိုနှောင့်ဖွဲ့ထားတဲ့ပြောင်းလဲနေတဲ့အခြေအနေရရက်ကိုထည့်သွင်းစဉ်းစားလိုက်ရင်လူမှာလွတ်လပ်စွာလှုပ်ချင်လှုပ်ပိုင်권ရှိရမယ်ဆိုတဲ့တောင်းဆိုမှုဟာမှန်ပါမလားဆိုတာစဉ်းစားစရာဖြစ်လာတယ်။လူဟာသူ့လက်တွေကိုဘာကြောင့်ခိုက်ခိုက်မြဲမြဲချီနှောင်ထားရသလဲ။အကြောင်းကတော့လူရဲ့အစ္ဆတ္တတန်တန်မှာမကောင်းတဲ့စိတ်တွေအများကြီးရှိနေလို့ပဲဖြစ်တယ်။ဒီမကောင်းတဲ့စိတ်တွေကသက်ရှိတတဝအားလုံးအတွက်ဘေးရန်အန္တရာယ်ဖြစ်စေနိုင်တယ်။လုံခဲ့တဲ့နှစ်ပေါင်းထောင်ပေါင်းများစွာကလေးကဘာသာတရားကလူကိုသူ့ရဲ့စိတ်မချရတဲ့ရုပ်ရင်ကြံတန်းတဲ့အပြုမှုတွေကိုယဉ်ကျေးလာအောင်လို့ထိန်းကျောင်းလာခဲ့ကြရတယ်။လူလောကမှာဘယ်လိုပဲပုံနေထိုင်မှသာလူတော်လူမြတ်ဖြစ်နိုင်တယ်ဆိုတာကိုသင်ကြားပြသခဲ့တယ်။ဒါပေမဲ့ကံမကောင်းအကြောင်းမလာတာကအခုထက်ထိလူဟာယုံကြည်စိတ်ချရလောက်တဲ့တည်းဝါမဖြစ်သေးဘူး။ဘယ်တော့ပဲအပြင်ပန်းအဖြစ်ကောင်းမြတ်တယ်ပြောပြောစိတ်မချရသေးတာတော့အမှန်ပါပဲခုထက်ဒီလူစိတ်ထဲမှာမကောင်းတဲ့အကုသိုလ်စိတ်တွေကိုထားရှိနေတုံပဲဖြစ်နေပါသေးတယ်ဒီအကုသိုလ်စိတ်တွေဖြစ်ပေါ်လာအောင်ပြင်ပကဘဲတကိုးတော်ရှင်ကမှဖန်ဆင်းထည့်သွင်းပေးထားတာမှမဟုတ်ဘူးဒီစိတ်ရုပ်စိတ်ညံ့တွေဟာကိုယ့်ဟာကိုယ်လောက်ယူခဲ့ကြတာပါတကယ်လို့သာဒီစိတ်ရုပ်စိတ်ညံ့တွေကိုလူတွေကကိုယ့်ဘာသာဖန်တီးယူခဲ့ကြတာလို့ဆိုရင်ဒီစိတ်ရုပ်စိတ်ညံ့တွေဟာအန္တရာယ်များတယ်ဆိုတာသိပြီးသားတွေပပျောက်သွားအောင်လူတွေကပဲကိုခွန်ကိုအားနဲ့တုတ်တင်ရှင်းလင်းပြကြမှာပဲဖြစ်တယ်။ကံဆိုးကျင်တော်လူအများစုကရက်ဆက်ကြမ်းကြုတ်တယ်။ကောက်ကျစ်ဆင်းလဲတယ်။ကျေးဇူးကန်းတယ်။ယုံကြည်စိတ်ချခြင်းမရှိဘူး။ဖြောင့်မတ်မှန်ကန်ခြင်းမရှိကြဘူး။
တကယ်လို့များလူတွေကိုသူတို့လှုပ်ချင်ရလှုပ်နိုင်တယ်လွတ်လပ်ခွင့်တွေကိုအထိန်ချုပ်မဲ့ပေးလိုက်မယ်ဆိုရင်သူဟာမုတ်ချအပြစ်မဲ့လူသားတွေရဲ့ငြိမ်းချမ်းမှုနဲ့ပျော်ရွှင်မှုတွေကိုချိုးဖောက်ပျက်စီးပြမာသေးကြပါတယ်လူရဲ့အပြုအမူတွေဟာကမ္ဘာပေါ်မှာရှိရှိသမျှအန္တရာယ်ဖြစ်စေတတ်တဲ့သတ္တဝါတွေထဲမှာအဆိုးအဝါဆုံးအန္တရာယ်ကိုပေးနိုင်တယ်ဘာသာတရားကသူ့ကိုလူယိုသေးရှင်ယိုသေးဖြစ်အောင်နေတတ်ဖို့ဂုဘဝမှာရောနောင်ဘဝမှာပါငြိမ်းချမ်းမှုနဲ့ပျော်ရွှင်မှုရအောင်နေတတ်ဖို့ကိုတင် जा ပေးပါတယ်။သူတို့ကောင်တရားနဲ့စံကျင်ဘက်ဖြစ်စေတဲ့နောက်ကိစ္စတရက်ကတော့လူမျိုးရေးမောင်းမာမှုပဲဖြစ်တယ်။မြတ်ဗုဒ္ဓကသူ့ရဲ့တာဝကများကိုဆုံးမတော်မူပုံမှာဘာသာရေးကိုကျင့်ကြံအားထုတ်တဲ့နေရာမှာလူမျိုးရေးကိစ္စကိုထည့်မစင်စားရဘူး။ဗုဒ္ဓဘာသာဝင်တွေအနေနဲ့လူမျိုးခွဲခြားတာတို့ဇနိဇမြင့်ခွဲခြားတာတို့လူတန်းစားခွဲခြားတာတို့ကိုရော့နယ်ပပျောက်သွားအောင်လုပ်ကြရမယ်လို့ဆုံးမတော်မူတယ်။ဘာသာတရားအလုံးကိုကိုးကွယ်နေကြတဲ့လူတွေအလုံးဟာလူအချင်းချင်းခွဲခြားဆက်ဆံခြင်းမပြုကြဖို့ကိုယ့်ရဲ့ရိုးရာတွေကိုရှေ့တန်းတင်ပြီးမခွဲခြားကြဖို့ကိုဟောတော်မူတယ်။လူအချင်းချင်းဟာအညီအမျှဆက်ဆံတတ်ကြဖို့အထူးသဖြင့်ဘာသာတရားကိုးကွယ်ကြရမှာတန်းတူရည်တူထားကြဖို့ကိုဟောတော်မူတယ်။ကံမကောင်းအကြောင်းမလှတာကဘာသာမတူကိုးကွယ်ကြသူတွေဟာတန်းတူထားဖို့မဆိုပါနဲ့ပိုပြီးခွဲခြားဆက်ဆံမှုတွေနဲ့အချင်းချင်းရန်တက်တရုပြုမှုတွေကိုသာပိုတိုးပြီးလှုပ်လာကြတယ်။တခြားလူများနဲ့အတူအလုံးလုံးကိုင်းစင်သူတို့ကိုလည်းသူတို့ရဲ့ရိုးရာဒလေးထုံးစံအစင်လာများကြောင့်စိတ်အနှောက်အယှက်မဖြစ်စေသင့်ပါသူတို့ကိုလည်းသူတို့နှစ်သက်ရာသူတို့ဘာသာရဲ့ရိုးရာများဒလေးထုံးစံများကိုထိမ့်သိမ့်ပြီးဘာသာရေးသဘောတရားတွေကိုချင်းသီလာထုံတန်းဒလေးတွေကိုလိုက်နာနိုင်အောင်လုပ်ပေးသင့်တယ်လူမျိုးရေးခွဲခြားဆက်ဆံမှုလူမျိုးကြီးအမြင်မျိုးကတော့ဘာသာရေးမှာအကြီးဆုံးအနှောက်အယှက်တစ်ခုပါတခါတော့ကမြတ်စွာဘုရားကိုရောမြတ်ကြီးကပင်လယ်ကိုဥပမာပေးပြီးဟောကြားတော်မူရာမှာပင်လယ်အแทးကိုပဲအရက်ကပဲရေတွေဘလို့ပဲစည်းဝင်လာလာပင်လယ်ရေဖြစ်တဲ့အခါတမျိုးတည်းတသားတည်းဖြစ်သွားသလိုဘာသာရေးမှလည်းလူမျိုးရေးခွဲခြားမှုတွေကိုဖယ်ရှားပြီးလူအချင်းချင်းတသားတည်းဒန်းတူရည်တူသဘောထားအကြောင်းကိုပြယုတ်ဥပမာပေးပြီးဟောတော်မူခဲ့ပါတယ်ပင်လယ်ထဲမရောက်ခင်စီလာတဲ့မြစ်တွေမှာကိုယ်စီနာမည်တွေရှိကြပါတယ်။ယမုန်နာမြစ်၊ဂင်ဂာမြစ်၊အီယာရီမြစ်၊မဲခေါင်မြစ်စသည်နာမည်မျိုးပေါ့။အဲ့ဒီမြစ်အသီးသီးကစီလာတဲ့ရေဟာသမုဒ္ဒရာထဲကျတော့ဘယ်မြစ်ကရေလို့ခွဲခြားမရတော့ဘဲသမုဒ္ဒရာရေဖြစ်သွားပါတယ်။အလားတူစွာလူမျိုးအသီးသီး၊ဇက်အသီးသီးကလာကြတဲ့လူတွေဟာလည်းကိုယ်လူမျိုးစွဲတွေကိုမေ့ပြီးလူသားတွေကြီးအတူတူပဲဆိုတဲ့အမြင်နဲ့လူလူချင်းတန်းတူရည်တူသဘောမျိုးနဲ့ဆက်ဆံသင့်ပါတယ်ကိုကိုကိုသားကာကွယ်ပါကိုကိုကိုကာကွယ်ခြင်းဟာအများကိုကာကွယ်ခြင်းမြည်တယ်အများကိုကာကွယ်ခြင်းအပြင်လည်းကိုကိုကိုကာကွယ်ပြီးသားဖြစ်ပါတယ်တခါကမြတ်စွာဘုရားသည်အပါဝိထုကိုတန်ခါတော်များအားဟောတော်မူတယ်တယံယောခါကမျက်လှဲ့သမားနှစ်ယောက်ဟာသူတို့ရဲ့မျက်လှဲ့ပွဲကိုဝါလုံးတိုင်ပေါ်မှာဂျွန်ဘာထိုးရင်ကပြကြတယ်။တနေ့ကျတော့ဆရာလောက်သူကသူ့ရဲ့လက်တင်တပည့်ဖြစ်သူကိုပြောပါတဲ့။ကဲငါတပည့်ငါဆရာရဲ့ပခုံးပေါ်တက်ပြီးဝါလုံးတိုင်ကိုတက်ပါဆိုတဲ့။လက်တင်တပည့်ကဆရာပြောတဲ့အတိုင်းတိုင်ပေါ်ကိုတက်သွားတဲ့အခါဆရာလောက်သူကခုမင်းငါကိုကာကွယ်ရင်မင်းကိုမင်းလည်းကာကွယ်ပြီးသားဖြစ်လိမ့်မယ်လို့ပြောတဲ့။ဒီလိုတဦးကိုတဦးဆောက်ရှောက်အကာအကွယ်ကြရင်ငါတို့ဟာငါတို့အလုပ်ကိုဘေးမတိရမခပဲကောင်းကောင်းကပြနိုင်မယ်ငါတို့လည်းကောင်းကောင်းအကျိုးခံစားရမယ်မင်းလည်းအောက်ကိုဘေးမတိရမခပဲလုံလုံခြုံခြုံစိတ်ချလက်ချပြန်ဆင်းနိုင်လိမ့်မယ်လို့ပြောတယ်တဲ့ဒီလိုဆရာကပြောတော့တပည့်လက်တင်လို့သူကမဟုတ်ဘူးဆရာဆရာကဆရာကိုယ်တိုင်သာဆရာကာကွယ်ပါကျွန်တော်ကကျွန်တော်ကိုယ်ကိုကျွန်တော်ကာကွယ်မှာပေါ့ဒီလိုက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 ိုစီကာကွယ်ဆောက်ရှောက်မှသာကို့မှာလုံးလုံးစိတ်ချရမယ်ပွဲကိုလည်းကောင်းကောင်းကပြနိုင်မယ်လို့ပြန်ပြောတဲ့ဖခင်ကအဲ့ဒါနီးလန်းမှန်တယ်လို့မိန့်တော်မူတယ်ပြီးမှရှင်တော်မြတ်ဖခင်ကဆက်ပြီးဟောပုံမှာတပည့်လက်တင်ပြောသလိုမိမိကိုကိုမိမိကာကွယ်မယ်ဆိုရလိုပဲမိမိရဲ့တမာတိအခြေခံကိုရအောင်ကျင့်ရမယ်မိမိကိုယ်ကိုကာကွယ်ဆောင်ရှောက်ခြင်းအားဖြင့်သာလျှင်သူတစ်ပါးကိုလည်းကာကွယ်ဆောင်ရှောက်ရာရောက်ကြောင်းကိုဟောတော်မူတယ်
ကိုကိုကိုကာကွယ်ခြင်းဖြင့်တခြားလူကိုကာကွယ်ရဘလို့ရောက်နိုင်ပါသလဲ။မကြကနသမထဝိပဿနာကမ္မထံဘာဝနာများကိုပွားများအားထုတ်ခြင်းအပြင်ရောက်နိုင်ပါတယ်။သူတစ်ပါးကိုကာကွယ်ရင်လူတစ်ယောက်ဟာဘေးပုံဘေးနီးအပြင်ကိုကိုကိုကာကွယ်ရရောက်နိုင်ပါသလဲ။တိခန့်ခြင်းခွင့်လွှတ်ခြင်းအကြမ်းမဖက်ခြင်းအပြင်အန္တရာယ်ကင်းသောဘဝနေနည်းတွင်မေတ္တာနှင့်ကရုဏာတရားကိုပွားများခြင်းအပြင်တခြားလူကိုကာကွယ်ရင်ဖြင့်မိမိကိုကိုကာကွယ်ရရောက်စေပါတယ်။သတိပဋ္ဌာန်တရားတန်ယုတ်တနိကေ19ကိုကိုကိုကာကွယ်ခြင်းဖြင့်သူတစ်ပါးကိုကာကွယ်နိုင်တယ်သူတစ်ပါးကိုကာကွယ်ခြင်းဖြင့်မိမိကိုကိုကာကွယ်ရာရောက်တယ်ဒီဝကြနှစ်ကြောင်းသည်တစ်ခုကိုတစ်ခုဖြည့်ဆွတ်ခြင်းသဘောရှိပါသည်ဒါကြောင့်ဒီစာနှစ်ကြောင်းကိုခွဲပြီးတစ်ကြောင်းတည်းကိုတည်ချာမကူကားသင့်ပါယခုခါလူမှုရေးတာဝန်ဆိုသောစကားကိုအထူးအလေးပေးပြောကြားကြရမှာလူတွေအနေနဲ့ကိုပြောလို့ရင်အချက်ကိုလေးနက်စေဖို့စာကူးစာကားထုတ်ပြောကြတဲ့အခါဒုတိယအကြောင်းဖြစ်တဲ့သူများကိုကာကွယ်မှကိုကိုကိုကာကွယ်ရာရောက်တယ်ဆိုတဲ့စကားကိုသာအကိုအကားထုတ်တတ်ကြတယ်။ဒီလိုတစ်ဖက်သက်ကိုကရာဟာမြတ်ဗုဒ္ဓရဲ့ဖော်ပြချက်ကိုအထိပယ်တလွဲကောက်ယူစေနိုင်တယ်။ဆိုခဲ့ပြီးတဲ့ဝတ္ထုမှာမြတ်စွာဘုရားကတပည့်လက်တင်ပြောတဲ့စကားကိုသာလက်ခံတော်မူထားတာတွေ့ရပါတယ်။လက်တင်တပည့်ပြောတာကကိုကိုကိုသာကာကွယ်ပါသူတစ်ပါးကိုဘေးရန်ကကာကွယ်ခြင်းရင်ကိုခြေလန်းကိုသာကိုကားကယူဆိုင်သင့်ပါတယ်။ဒီစကားမှာကိုကိုကိုကာကွယ်ပါဆိုတာတကူကောင်းဆန်တဲ့သဘောမရဘူး။ဒါကကိုကိုကိုကောင်းအောင်ကိုချင်းတရားအရဘာသာရေးရပြုစုပြိုးထောင်ရမယ်ဆိုတဲ့သဘောပြောတာပါ။ကိုကိုကိုကာကွယ်မှသူတစ်ပါးကိုကာကွယ်ရရောက်တယ်ဆိုတဲ့ဒီစကားရဲ့မှန်ကန်မှုဟာရိုးရိုးရှင်းရှင်းပဲလက်တွေ့ကြတာတွေ့ရတယ်။ရုပ်ပိုင်းသဘောအရပြောရရင်ဒီသဘောဓာတ်ဟာသိက္ကိုမှန်ချောင်းပေါ်လွင်ထင်ရှားတယ်။ကိုကျမ်းမာရေကိုကိုကဂယူးဆိုင်လိုက်တော့ကိုနဲ့နီးစပ်သူတွေအတွက်ရောဘေးပတ်ဝန်းကျင်ကလူတွေအတွက်ပါအထူးသဖြင့်ကူးဆက်တတ်တဲ့ယောဂမျိုးကိစ္စမှာပို့ပြီးကိုကိုကိုကာကွယ်ဖို့လိုအပ်ကြောင်းထင်ရှားပါတယ်မိမိလုံသမ ्या ကိုင်သမ ्या ကိုဂယူးဆိုင်ပြီးနေရင်သူများကိုပါကာကွယ်ရကြတယ်သူများကိုပါယောဂအန္တရာယ်မကြအောင်ကိုညီဆောက်ရှောက်ရရောက်တယ်ကိုကိုကိုမဆောက်ရှောက်ပဲတတိလက်လပပော့ရော့ရော့နေလိုက်ရင်တခြားလူတွေကိုပါယောဂကူးဆက်ပြီးအန္တရာယ်ကြောက်ရောက်နိုင်ပါတယ်ကာမောင်းတဲ့ခါမှာလဲကိုကိုကိုကာကွယ်ပြီးတောက်စားခြင်းမရှိပဲဂယူးဆိုင်မောင်းခြင်းဖြင့်သူတစ်ပါးကိုဘေးရန်ကြောက်ရောက်ခြင်းမှကာကွယ်နိုင်တယ်အကြံဖတ်မှုဖြစ်ပေါ်နိုင်တဲ့ကိစ္စမျိုးမှာကိုကသာကိုကိုကိုထိန်းချုပ်ကာကွယ်နိုင်ရင်ဒီနည်းနဲ့ရောတခြားနည်းပေါင်းများစွာနှင့်ပါကိုကိုကိုကာကွယ်ရင်သူတစ်ပါးကိုကာကွယ်နိုင်တာဖြစ်ပါတယ်ဒီတရားမှန်ကြောင်းကိုကိုချင်းတရားဆင်မှာလဲကျွန်ုပ်တို့တွေ့နိုင်တယ်။မိမိရဲ့ကိုချင်းသီလကိုထိမ့်သိမ်းစောင့်ရှောက်ခြင်းအပြင်သူတစ်ပါးကိုစောင့်ရှောက်ရာရောက်ပါတယ်။လူတဦးချင်းအတွက်ရောလူပေါင်းတစ်ခုလုံးအတွက်ပါမိမိရဲ့အထင်းကုတ်မရှိတဲ့တကူကောင်းစိတ်။ယာကတတ်မှတ်မှုတွေကိုစန့်ကျင်ဘက်လုံးမှသာအများကိုကာကွယ်စောင့်ရှောက်ရာရောက်ပါတယ်။မကောင်းမှုအလုံးရဲ့ရေတောင်းမြစ်ဖြစ်တဲ့လောဘဒေါသမောဟတရားတွေကိုမိမိရင်ထဲမှာအတားအဆီးမရှိဖြစ်ကွင်းပြုထားရင်ဖြင့်ဒီတရားတွေကအခြေခံပေါက်ဖွာလာတဲ့မကောင်းတဲ့အကုသိုလ်ကံတွေဟာတော်တွေကຫນွေရိုင်းတွေလိုတစ်ကောင်းဝါကောင်းတွေကိုအသက်ရှူချက်အောင်လုပ်ပြီးတက်ပြစ်နိုင်ပါတယ်။ဒါပေမဲ့ကျွန်ုပ်တို့ကဒီကိလေသာဒုစရိုက်အခြေခံတရား၃ပါးကိုကာကွယ်စောင့်ရှောက်နိုင်ကြရင်ဘဝတူလူသားတွေအလုံးဟာလည်းမိမိတို့ရဲ့အတားဆီးမရှိပိုင်းဆိုင်လိုမှုအာနာတကိုကြီးလိုမှုအထိမ့်မဲ့ကျွန်ုပ်တို့ရဲ့တဏှာလောဘဧတမစ္စရိယစိတ်တွေရဲ့အန္တရာယ်ကကင်းဝေးပြီးလုံခြုံစိတ်ချမှုကိုရကြမှာပါဒါမှသာသူတို့ဟာအနှောက်ယှက်ကင်းမဲ့အဖြစ်စီးကင်းစွာအသက်ဖြတ်ကင်းစွာမုန်းတိမှုနဲ့ရန်ညှိုးချမှုကင်းစွာပရိပခာဖြစ်မှုတွေကကင်းစွာဇန်တတရုဖြစ်မှုကကင်းစွာနေနိုင်ကြမှာပါကျမသူတို့ပေါ်တက်ရောက်သောကျွန်ုပ်တို့ဤလောဘနှင့်ဒေါသအကျိုးဆက်သည်ကျွန်ုပ်တို့ဤလောဘနှင့်ဒေါသတားကောင်ဖြစ်ရသူပေါ်တွင်အကန့်အသတ်မရှိတော့ပါလောဘနှင့်ဒေါသသည်ကူးဆက်တတ်သောအစွမ်းရှိပါသည်မကောင်းကျိုးကိုတိုးပွားပွားများအောင်လုပ်တတ်ပါသည်အကယ်၍ကျွန်ုပ်တို့ဤစိတ်တွင်လိုချင်တတ်မှတ်မှုလက်ရောက်ရလိုမှုမှတပါတခြားကိစ္စကိုမစင်စားပဲရဖို့ပိုင်ဆိုင်ဖို့စုံမိကင်မိဖို့တွင်တာဆွဲလန်းဖို့လောက်ကိုသာအရေးချစဉ်းစားပါလျင်ထိုးပိုင်ဆိုင်လိုသောစိတ်ဆန္ဒသည်
သူတစ်ပါးပိုင်ဆိုင်မှုကိုပါရလိုပိုင်လိုသောအိတ်တာစိတ်ဓာတ်မျိုးအားကောင်းစွာဖြစ်လာနိုင်ပါသည်။ထိုစိတ်ယုံမာများသည့်မိမိတို့ပတ်ဝန်းကျင်ဖြစ်သောနောင်လာနောက်သားကလေးတငယ်များလောဘကင်ဘက်များ၏အမြင်တွင်နမူနာချအတူယူစရာအကျင့်သီလဆန့်နှုံးများအဖြစ်သို့ရောက်သွားနိုင်ပါသည်။ကျွန်ုပ်တို့၏အပြုအမူကိုတခြားလူများကဘာနှစ်သက်သဘောကျပြီးလိုက်လုပ်ချင်လာအောင်အတုမြင့်အတက်သင်သဘောမျိုးဖြစ်လောက်လာအောင်စိတ်ဓာတ်နှုတ်ဆော်ပြီးသလိုဖြစ်ပြီးထိုလူများကကျွန်ုပ်တို့ထက်ပင်သာအောင်ပြိုင်ဆိုင်လို့ပြုလုပ်ခြင်းစိတ်များဖြစ်လာစေနိုင်ပါသည်။ကျွန်ုပ်တို့ကသာလောဘရမက်ကြီးသူကာမဂုဏ်လိုက်စားကျူးသူများဖြစ်ကြလျင်တခြားလူများကိုအလိုရမက်ကြီးသူများဖြစ်လာအောင်အလင်းတိုင်းမီးညှိထွန်ပေးသလိုဖြစ်စေနိုင်ပါသည်။ကျွန်ုပ်တို့ဤကိုယ်ပိုင်မုန်းသည်တခြားလူများကိုလည်းမုန်းတက်လာအောင်ရံညူးထားတက်လာအောင်နှုတ်ဆော်ပေးနိုင်ပါれမိမိကသူများကိုလည်းမုန်းတိစိတ်ဝင်အောင်ရံညူးထားလာအောင်ကူညီအားပေးသလိုဖြစ်သွားနိုင်ပါれမိမိကိုယ်ကိုဘယ်လိုကဲတင်မလဲမိမိဒီပင်မိမိကိုယ်ကိုကဲတင်နိုင်သူကဲတင်ရှင်ဖြစ်တယ်ဘာကြောင့်လဲဆိုတော့ဘယ်မှာတခြားကဲတင်ရှင်ရှိနိုင်ပါမလဲကိုယ်ကိုယ်ကိုကောင်းစွာထိမ့်သိမ်းဆောင်ရှောက်နိုင်ခြင်းအပြင်ဗဟိန္ဒလောက၌ကယ်တင်ရှင်ကိုရှာရခြင်းပြသနာသည်ပြီးပြည့်နိုင်ပါれဓမ္မပဒ166ဓမ္မပဒ166မူရင်းမှာတော့166သူတစ်ပါးဤများစွာသောအကျိုးစီးပွားအတွက်ကြောင့်မိမိ၏အကျိုးစီးပွားကိုအနည်းငယ်မျှမဆုတ်ယုတ်စေရာမိမိအကျိုးစီးပွားကိုတည်၍မိမိအကျိုးစီးပွားကိုတိုးပွားအောင်လေ့ကျင့်အားထုတ်ရ၏166 Let no one forget his own duty for the sake of another's, however great. Let a man, after he has discerned his own duty, be always attentive to his duty. Matche, Siyaroji Dhamma Nanda Ye Saopa Sa Nyo, Dhamma Pachatiya Chamsa Chalu Pya Thara, Kwe Lwe Nilu, Bhada Pyantu Lai Bi Sisi Jiro,ဓမ္မပဒ160ကိုကိုးကားထားတာဖြစ်နိုင်ကြောင်းတွေ့ရပါတယ်ဓမ္မပဒ160မှာမိမိဒီသာမိမိဤကိုးစားရာဖြစ်ဤသူတစ်ပါးသည်မိမိဤကိုးစားရာဘယ်မှာဖြစ်နိုင်ပါအန်နီမိမိဒီကောင်းစွာယဉ်ကျေးသဖြင့်ရရောက်နိုင်ခဲ့သောကိုးစားရာအရဟတဖို့ကိုရနိုင်ဤဒါရဲ့အင်္ဂလိပ်ဘာသာပြန် Mac Muller မူ F Max Muller မှာဖော်ပြပုံက160. Self is the lot of self. Who else could be the lot? With self-way subdued, a man finds a lot such as few can find. ဒါဆိုရင်ဒေါက်တာကေတီရိဓမ္မနန္ဒဆရာတော်ရှင်သူမြတ်ကိုကားတာဓမ္မပဒ160ဖြစ်ပါလိမ့်မယ်166လို့ပြထားတာဟာပုံနှိပ်တိုက်အမှားဖြစ်ကောင်းဖြစ်ပါလိမ့်မယ်။မြတ်စွာဘုရားပြိဋိဘံဆံဃာနီးဆဲဆဲအချိန်မှာသူ့အနီးကိုအရရက်ကရောက်လာကြတဲ့တာဝကတွေရှိကြပါတယ်။တခြားတာဝကတွေကဘုရားသခင်ကိုရောမျက်ကြီးအနာထိုင်ပြီးမျက်ရည်လည်ရွယ်ဆူရွှဲသောမျက်နှာနဲ့မိမိတို့ရဲ့ဆရာသခင်ယေရှုရှင်ကိုရောမျက်ကြီးပြိဋိဘံပြုတော်မှာကိုမျှော်မှန်းပြီးဝမ်းနည်းကြည်ကွဲနေကြရှာတယ်။ဒီအချိန်မှာအတ္တဒဋ္ဌအမည်ရတဲ့ယဟန်တပါးကတော့လွတ်ရာသူရဲ့အိယာတိုက်ခန်းစီသွားပြီးဝိပဿနာကမ္မထံတရားကိုအားထုတ်နေပါတယ်။ဒါကိုတခြားယဟန်တန်ခါများသိတဲ့အခါဒီယဟန်ဟာမြတ်ဗုဒ္ဓရဲ့အကျိုးကိုဂရုမစိုက်ဘူးဆိုပြီးမကြည်မနှက်ဖြစ်ကြတယ်။ဒီကိစ္စကိုဘုရားသခင်ကိုရောမြတ်ကြီးကိုသွားပြီးလျှောက်ထားကြတယ်။ဒီကအတ္တဒဋ္ဌယဟန်ကပြန်လဲလျှောက်ထားပုံမှာမြတ်စွာဘုရားသည်မကြာမီမှာပင်ပြိဋိဘံပြုပြီတော်မူ။ငါသည်ဘုရားပြိဋိဘံမပြုမီတတ်တော်ထင်ရှားရှိစဉ်ကာလမှာပင်အရဟတ္တမတ်ဖို့သို့ရောက်အောင်ကြင်ကြံပွားများအားထုတ်၍နေခြင်းသည်သာဘုရားကိုဂုဏ်ပြုရာရောက်သည်ဟုထင်ကြောင်းလျှောက်ထားပါသည်။ဒီစကားကိုကြားရတဲ့အခါမြတ်စွာဘုရားသည်ဒီယဟန်ရဲ့သဘောထားနှင့်အပြုမူကိုလွန်စွာနှစ်သက်တော်မူ၏။ပြီးတော့ဘုရားကသူတို့ဘာအကျိုးအတွက်မိမိရဲ့အကျိုးဖြစ်တဲ့အရဟတ္တမတ်ဖို့ရောက်အောင်ကြင်ကြံအားထုတ်ခြင်းကိုမစွန့်လွတ်သင့်ဘူးလို့မိမ့်မာတော်မူတယ်။ဒီဝတ္ထုအဖြစ်ပြက်မှာတရုပ်ဖို့တင်ပြထားတာဟာဗုဒ္ဓဘာသာရဲ့အရေးပါလာတဲ့အချက်များဖြစ်တယ်။
လူတယောက်ဟာအစဉ်သဖြင့်မိမိရဲ့ဘဝဆင်းရဲလွတ်မြောက်ကြောင်းကိုသာမမေ့မလျော့လှုပ်ဆောင်နေရမှာဖြစ်တယ်ပြီးတော့ဒီတန်တရားဝတ်ဆင်းရဲ့လွတ်မြောက်ကြောင်းကိစ္စတည်းလေသူများအားကိုလုံးလုံးမရဘူးကိုအားကိုကိုပြီးကိုတိုင်းဆောင်ရွက်ရတဲ့ကိစ္စမျိုးဖြစ်တယ်သူအနေနဲ့အပြင်ပကဘဲတကိုးတော်ရှင်ရဲ့အမအစနဲ့နိဗ္ဗာန်ရောက်ရည်ကိုလည်းမျှော်ကိုလို့မရဘူးဆိုတာပဲဖြစ်တယ်ဘုရားဘာသာကိုနားမလည်တဲ့လူတွေကတော့ဘုရားဘာသာကိုဝေဖန်ပြီးဘုရားဘာသာဟာတကိုးကောင်းဝါဒဖြစ်တယ်ဒီဘာသာကမိမိရဲ့ဆင်းရဲလွတ်မြောက်ရေးကိစ္စကိုပဲရှေ့တန်းတင်ပြီးအရေးတကြီးပြောဆိုလေးရှိတယ်ဆိုပြီးဝေဖန်တတ်ကြတယ်။ဒီလိုဖြစ်တဲ့ဝေဖန်တာဟာလုံးဝမမှန်ပါဘူး။ဗုဒ္ဓရှင်တော်မြတ်ဖုရားကရှင်းရှင်းပဲဟောထားတာကလူဟာလူသားတိုင်းရဲ့စိတ်ပိုင်းနဲ့ရုပ်ပိုင်းတသက်ချောင်ချီရေးကိုမရက်မနာဆောင်ရွက်ရမယ်လို့ဟောထားပါတယ်။ဒီလိုဆောင်ရွက်ရင်ပဲတတိပဋ္ဌံတရားကိုကြင့်ကြံပွားများပြီးတကလားမိမိရဲ့ဆင်းရဲခက်သိမ်းချုပ်ငြိမ်ရအမှန်ဉာဏ်နိဗ္ဗာန်ကိုမရောက်ရောက်အောင်အားထုတ်သွားကြရမယ်ဆိုတာကိုလည်းဟောတော်မူတာပါဗုဒ္ဓရှင်တော်မြတ်ဘုရားသည်ကိုကြိုးမဖက်တဲ့အများအကျိုးပြုလုပ်ငန်းတွေကိုအထူးထောက်ခံအားပေးတော်မူတယ်ပြီးတော့ဗုဒ္ဓဘာသာကိုနားမလည်သူများမေးနိုင်သေးတာတစ်ခုကကံကောင်းအကြောင်းသားသူတွေအတွက်တော့နိဗ္ဗာန်ရောက်အောင်စိတ်ရောကိုယ်ပါအပြည့်အဝလုံနိုင်တာပေါ့သို့တော့စိတ်ပိုင်းအရာရောရုပ်ပိုင်းအရာရောပစ္စည်းဥစ္စာအရာရောချို့တဲ့တဲ့လူတွေအတွက်ကြတော့ဘယ်လိုလုံးမလဲတဲ့ဒီလိုကိုယ်တိုင်မစွမ်းနိုင်သူတွေအတွက်အပြင်အပကကုညီမစားဖို့မလိုဘူးလားတဲ့လူမစွမ်းနတ်မမဖြစ်တာမဟုတ်လားတဲ့ဒီမေးခွန်းကိုအဖြေပေးရရင်ဗုဒ္ဓဘာသာဝင်တွေရဲ့အသိစိတ်ထဲမှာဒုက္ခခက်သိမ်းချုပ်ငြိမ်းတဲ့အရဟတ္တဖို့နဲ့နိဗ္ဗာန်ကိုဒီတဘဝအထဲမှာပဲရရမယ်လို့သဘောထားမျိုးမရှိကြပါဘူး။ဒါကဘဝဆက်ခါဆောင်ရွက်ရတဲ့လုပ်ငန်းမျိုးဖြစ်စဉ်မျိုးလည်းဖြစ်ပါတယ်။အတိတ်ကံနေသူခေသူတွေဟာတဘဝထက်တဘဝမိမိရဲ့ကိုယ်စွမ်းဉဏ်စွမ်းတိုးတက်ဖြစ်ထွန်းထက်မြက်လာအောင်ကြိုးပမ်းသွားလို့ရပါတယ်။ဒါကြောင့်စိတ်ပိုင်းချွတ်ယွင်းနေသူတွေတော့သေးတာငယ်တာပဒနာမထားပဲမိမိရဲ့ဆင်းရဲခက်သိမ်းချုပ်ငြိမ်ရေးကိစ္စကိုတဖြည်းဖြည်းစတင်ဆောင်ရွက်သွားရင်ဖြစ်ပါတယ်။အရေးကြီးတာကစတင်လှုပ်ဆောင်မိဖို့ပဲဖြစ်ပါတယ်။တန်တရာဆက်တွေလဲတာနဲ့လူပုဂ္ဂိုလ်တယောက်ဟာကိုကိုကိုအာကိုပြီးဘဝလွတ်မြောက်မှုကိုရှာဖွေမဲဆိုတဲ့စိတ်ကိုမွေးပြီးတဖြည်းဖြည်းတိုးတက်လာအောင်စတင်ဆောင်ရွက်နိုင်ပါတယ်။သိငဲ့တဲ့သစ္စာကလေးကလည်းတနည်းကြတော့ဝတ်တိချပင်ကြီးအဖြစ်ကြီးထွားပေါ်ပေါက်လာနိုင်တာပဲ။ဒါပေမဲ့ဒီလိုဖြစ်အောင်နေချင်းညချင်းလှုပ်လို့တော့ပဲရမလဲ။ဒီလိုခက်ခက်ခက်ခဲဆောင်ရွက်ရတဲ့အလုပ်မှာတီးခံတဲ့စိတ်ခံတီတော့အရေးတကြီးလိုပါတယ်။ဥပမာပြောရရင်မိဘတွေဟာကိုသားသမီးတွေကိုမိမိတို့မျှော်လင့်သလိုဖြစ်လာအောင်နှစ်ပေါင်းလပေါင်းများစွာပြုစုပြုထောင်ယူကြရတာလူတိုင်းမှအတွေ့အကြုံရှိကြပါတယ်။ဒါရမဒီကလေးတွေကြီးပြင်းလာတဲ့ခါကျတော့သူတို့ဖြစ်ချင်းသလိုဖြစ်သွားကြတာပဲဟာမိဘတွေဖြစ်ချင်းသလိုဖြစ်လာကြတာကရှားပါတယ်ဗုဒ္ဓဘာသာမှာကျွန်ုပ်တို့ယုံကြည်ကြတာကတခြားလူတွေကလူတရားပေါ်မှာဩစာလွှမ်းမိုးနိုင်နေဆိုပေမဲ့နောက်ဆုံးမှာတော့ဒီလူဟာသူ့ကံကြမ္မာကိုသူဖန်တီးရတယ်သူပြုတဲ့ကံဤအကျိုးအတွက်သူ့မှာပဲတာဝန်ရှိတယ်ဆိုတာကိုယုံကြည်ထားကြပါတယ်လူတရားဟာနောက်ဆုံးပိတ်ဘဝလုံးမြောက်ရေးအမှန်ဉာဏ်နိဗ္ဗာန်ကိုအားထုတ်ရမှာဘယ်လူတယောက်ဘယ်နဲ့တပါးကမှစိုးမိုးထိန်ချုပ်ပြီးလမ်းညွန်နိုင်တာမျိုးလည်းမရှိပါဘူး။ဒါဟာကိုယ့်ကိုယ်ကိုအားကိုးရရှိတဲ့ဆိုတဲ့သဘောရဲ့အဓိပ္ပာယ်ဖြစ်တယ်။ဒါဟာဗုဒ္ဓဘာသာကလူတယောက်ကိုတကူကောင်းဆန်ရမယ်လို့သင်ကြားတဲ့အဓိပ္ပာယ်မရပါဘူး။ဗုဒ္ဓဘာသာမှာလူတယောက်ဟာသူ့ကိုယ်သူနိဗ္ဗာန်မဲ့ဖို့ကိုရောက်အောင်အားထုတ်တဲ့အခါသူအနေနဲ့သူ့အသက်ကိုတက်ဖြတ်ခြင်းသူ့ဥစ္စာပစ္စည်းကိုခိုးယူခြင်းမူတာပြောဆိုခြင်းသူတစ်ပါးအရာကိုကျူးလွန်ခြင်းကိုယ်စိတ်ကိုအထင်ကိုမဲ့စီတဲ့မူရတောက်စားခြင်းတွေကိုဝေးစွာရှောင်ကျင်ဖို့ဆုံးဖြတ်ချက်ခိုင်ခိုင်မာမာချထားရပါတယ်သူ့ကိုယ်သူထိန်းသိမ်းစောင့်ရှောက်ခြင်းအပြင်သူဟာတခြားသူများရဲ့ပျော်ရွှင်ချမ်းမြေ့စွာနေထိုင်နိုင်ရေးကိုအကျိုးပြုရာရောက်ပါတယ်ဒါဆိုရင်သူတို့ခေါ်တဲ့တကူကောင်းလှုပ်ခြင်းကိုကောင်းအောင်လုပ်ခြင်းဟာတခြားလူတွေရဲ့ဘဝတာယာချမ်းမြေ့ရေးအတွက်ကောင်းတဲ့အလုပ်မဟုတ်ပေဘူးလား။ပိုပြီးလောကီရေးအစ်စင်မှာနှိမ်ကြတဲ့ဘဝအစ်စင်မှာရှိကြတဲ့တရဝါရီရဲ့ဘဝမှာအတိတ်ပဲမဲ့တန်တရားဝစ်စင်ရဲ့တဝဲလဲလဲဖြစ်နေရတဲ့အဖြစ်ကသူတို့ဘာသာဘလို့လုပ်ပြီးလွတ်မြောက်အောင်လုပ်နိုင်လဲဆိုတဲ့အမေးကိုမေးနိုင်ပါသေးတယ်။မှန်ပါတယ်။
ဒီလိုအားကိုးရမယ့်ဘဝကတတဝါတွေမှာတော့ပြင်ပကသူတို့ဘဝကိုဘဝတဲနှုံဤကြီးတဲကလွတ်အောင်ရုံးထွက်ရမှာကုညီပန့်ပိုးပေးမှုဟာလိုအပ်တာမှန်ပါတယ်။ဒီမိကုန်းကိုဖြည့်တဲ့အခါကျွန်ုပ်တို့အနေနဲ့မိမိတို့ရဲ့ဘဝအစဉ်စဉ်မြင့်တက်အောင်လုပ်နိုင်တဲ့ဘုံစင်ဆန်သဘောတရားကိုရည်ညွှန်းပြီးအဖြေပေးနိုင်တယ်။ဒီကိစ္စမှာရှင်းနေတာကလူဘဝဟာရှေးကြတဲ့တမိုင်ဥခေတ်ကလူတွေရဲ့ဘဝနဲ့စတင်ဖြစ်ပေါ်လာခဲ့တယ်ဆိုတာပေါ်လွင်ထင်ရှားပါတယ်။ရေမော်ဘဝနဲ့ရေပေါ်မှာပေါ်လောမျောနေတဲ့ကလပ်စီဘဝနဲ့စတင်ဖြစ်ပေါ်လာခဲ့တာပါ။နှစ်ပေါင်းတန်းနဲ့ချီကြာမြင့်လာတဲ့အခါကျတော့ဒီရေမော်ဘဝကတက်ရှိဖြစ်ပေါ်မှုဟာပုံမူရှုပ်ထွေးပြီးတိခက်နဲ့နဲတဲ့တက်ရှိဘဝကိုကူပြောင်းဖြစ်ပေါ်လာခဲ့တယ်။ပို့ပြီးအတိဉာဏ်ရှိလာတဲ့တတဝအဆင့်ကိုရောက်လာခဲ့တယ်။ဒီလိုပို့ပြီးဉာဏ်ရှိတဲ့အတိနဲ့ရှင်တဲ့ဘဝကိုရောက်လာတဲ့အခါကျတော့တက်ရှိရုပ်တွေကပို့ပြီးဖွဲ့စည်းနိုင်စွမ်းရှိလာခဲ့ကြတယ်။လလလလတွေးတော်ဆင်ခြင်လာတတ်ကြတယ်။အယူဆတွေကိုသိမြင်နားလည်လာခဲ့ကြတယ်။ဗုဒ္ဓဘာသာဝင်တွေကကိုယ့်ကိုယ်ကိုကယ်တင်နိုင်စွမ်းအကြောင်းကိုပြောဆိုကြတဲ့အခါသူတို့ကသူတို့ယခုရောက်ရှိနေကြတဲ့အဆင့်မြင့်ဉာဏ်အမြင်တွေရနိုင်ပြီဖြစ်တဲ့အဆင့်ကိုသာရည်ညွှန်းပြီးပြောဆိုတတ်ကြတာဖြစ်တယ်။ဟုတ်အဆင့်နှိမ့်နဲ့ evolution ခေါ်ဆင့်ကဲတိုးတက်ဖြစ်ပေါ်မှုဖြစ်စဉ်ဖြစ်ခဲ့ကြတဲ့အခါကသူတို့ရဲ့ကံနဲ့ဉာဏ်စွမ်းအားစုတွေဟာလည်းတိမ်ညုံငုတ်ရှူနေသေးတဲ့အဆင့်မှာပဲရှိပါသေးတယ်။တဖြည်းဖြည်းတဘဝပြီးတဘဝပြောင်းလဲတိုးတက်လာတဲ့အခါကျတော့သက်ရှိတတ္တဝါတွေဟာဗီဇသဘောနဲ့လောက်ကင်တက်ကြတာထက်ပိုပြီးကိုယ်စိတ်ကိုယ်စံတာလျောက်တီထွင်ဉဏ်ကိုလွတ်လွတ်လပ်လပ်သုံးပြီးလုံနိုင်ကင်နိုင်တဲ့ဉာဏ်အဆင့်ကိုရောက်ရှိလာကြတယ်။ဒီဉာဏ်အဆင့်ကိုရောက်လာကြတဲ့အခါကျတော့တတဝါတွေဟာဘဝတစ်ခုပြီးတစ်ခုမွေးလိုက်တည်လိုက်ဖြစ်နေရတဲ့ဝိဘဝထို့ထို့မှာကဘောကယောတဝဲလဲလဲအတော်မတက်ဖြစ်နေရခြင်းရဲ့အဓိပ္ပာယ်မဲ့သဘောဆင်းရဲရောက်နေရခြင်းကိုသိမြင်နားလည်လာတတ်ကြတယ်။ဒါကြောင့်အတိဉာဏ်ရှိနေပြီဖြစ်တဲ့လူသားဟာဒီဝိဒုက္ခတန်တရားထဲမှာမွေးလိုက်တည်လိုက်ဖြစ်နေရခြင်းဝိစဉ်ရဲ့ကြီးကိုဆုံးသက်ပြီးချမ်းသာခြင်းအမှန်ဖြစ်တဲ့မျက်နှိပ်ပံကိုရောက်အောင်လုပ်ဖို့ကိုစိတ်ဆုံးဖြတ်ချက်ချလာကြတယ်။ဒီလိုဉာဏ်အစစ်မြင့်လာတဲ့အခါလူပုဂ္ဂိုလ်ဟာမိမိရဲ့ကိုယ်စွမ်းဉာဏ်စွမ်းတိုးတက်ဖွံ့ဖြိုးအောင်လှုပ်လာနိုင်ခဲ့ကြတယ်။ကျွန်ုပ်တို့အားလုံးကလူတွေဟာမွေးလာကြတုန်းကတော့အတိဉဏ်စင်ကျင်တုံတရားအမျိုးမျိုးအဆင့်တန်းမျိုးမျိုးကွဲပြားနေကြတယ်ဆိုတာသိကြပါတယ်။တချို့ကြတော့မွေးကလေးကအလွန်အမင်းဉာဏ်ပညာထူးချွန်ထက်မြက်သူအဖြစ်မွေးလာကြတာလည်းရှိတယ်။တချို့ကြတော့အလွန်အမင်းနှိမ့်ကြတဲ့ကံမွေးဉာဏ်မွေးအဖြစ်နဲ့မွေးလာကြသူတွေလည်းရှိကြပါတယ်။ဒါပေမဲ့လူတိုင်းမှာမိမိတို့ဘာသာအကောင်းအဆိုးအကြောင်းအကျိုးကိုစင်ကျင်သုံးသပ်ပြီးရွေးချယ်နိုင်တဲ့ကိုယ်ရည်ကိုယ်သွေးတော်ရှိတတ်ကြတာကြီးပါ။အထူးသဖြင့်ကိုယ်အသက်ရှင်နေနိုင်ရေးကိစ္စနဲ့ကြုံတွေ့လာရတဲ့အခါဖြစ်ပါတယ်။ဒီလိုအသက်ရှင်နေနိုင်ရေးကိစ္စကိုတိရစ္ဆာန်တွေရဲ့ဘဝအထိချဲ့ထွင်စဉ်းစားကြည့်ရင်တော့မှတိရစ္ဆာန်တွေအချင်းချင်းမှာလည်းဉာဏ်အနိုင်အမြင့်အဆင့်ဆင့်ကွဲပြားခြားနားနေကြတာကိုတွေ့ရတယ်။အထူးသဖြင့်ဘဝအသက်ရှင်နေနိုင်ရေးအတွက်သူတို့ကြိုးပမ်းကြရမှာရွေးချယ်ဆောင်ရွက်ကြဖို့ဉာဏ်အဆင့်မတူတာကိုတွေ့ကြရတယ်။ဒီတော့အလွန်အောက်တန်းကြတဲ့သက်ရှိတ္တဝါတွေမှာတော့ကောင်းတဲ့ကံတွေကိုလှုပ်ဆောင်နိုင်စွမ်းရှိကြတာကိုတွေ့မြင်နေကြရတာပါ။ဒီလိုသတိဝရိယရှိရှိနဲ့ကောင်းမှုကံတွေကိုလှုပ်ဆောင်ရင်းနဲ့တ္တဝါတစ်ခုဟာမိမိတို့ရဲ့ဘဝဖြစ်တည်ပုံအစဉ်မြင့်မားလာအောင်အတိညာအစဉ်မြင့်မားလာအောင်ဆောင်ရွက်နိုင်ကြတာဖြစ်တယ်။ဒီပြဿနာကိုနောက်ရှုထောင့်တစ်ခုကကြည့်ပြန်ရင်လည်းကျွန်ုပ်တို့အနေနဲ့ရှေးအကျဆုံးဇန်နိပတ်တော်တွေထဲမှာမြတ်ဗုဒ္ဓဟာဖရာဘောဓိစုကြီးကိုပထမဆုံးပန်ဆင်ခဲ့တာဘယ်လိုလုပ်ခဲ့တယ်ဆိုတာကိုဖော်ပြထားပါတယ်။သေဒ္ဓါမင်းသားဘဝမှာလူအဖြစ်အလောင်းတော်အဖြစ်မမွေးမိကားဆိုရင်သူဟာလူသားမန်ဘဝတစ်ခုမှလည်းမွေးခဲ့ရဘူးပါတယ်။ဒီနေ့သူမိခင်နဲ့အတူလေတစင်းနဲ့ခီးသွားခဲ့ကြတော့ဖြုံးဆိုလေးပြင်းမုန်တိုင်းကြလာပြီးလေနစ်ခဲ့ရတယ်။လေထဲပါလာသူတွေရောပစ္စည်းတွေပါမုံတိုင်းထန်နေတဲ့ပင်လေထဲကြကုန်တယ်။အလောင်းတော်ဟာသူ့ရဲ့အသက်လုံးကျုံကြီးကိုလုံးဝအေးမထားပဲမိခင်ကြီးကိုသူ့ကြောပေါ်တင်ပြီးကမ်းခြေရှိရအရက်ကိုမှန်ပြီးကူးခဲ့တယ်။ဒါပေမဲ့ရေလိုင်းတွေကအစမတန်ပြင်းထန်နေတာကြောင့်အလောင်းတော်ဟာဖေးစီဖေးကမ်းကိုမျှော်မှန်းလို့မရဖြစ်နေတယ်။
在山大呀呀一转，赶紧给我泥松腰奶面两个虾米鸭肉。都话的肉干么面，两么面偏的开嘛。都话龙老哥了，龙王么少。他给我拿着把家的礼品米的，他外面那家都给我盖一盖庙盖的那种好包。他外面白两个姑娘跟我面松腰奶奶说了个说，啊两朵地啊别别的。老老皮的龙眼格里哈，恁偏要恁两只，毕竟这个脚步真比古来卡。老手嘛，都要都没根基吧，再没地呗，龙苗开下来。地卡卡沙比多哈，再不牛渣年过么？亚么的阿臭梅路，手机半比在内城看看妈妈吃来把肉的。这位主人嘛，不知道把单位奶奶妹妹肉也再磨一磨，你先不话人嘛。那马上木姑娘木个也有奶奶个对呀，那虽然嘞，骨头跟阿高呢，他的话都没有呗。他家面子弱了不？除了马的差的话，一个姑娘马上奶奶的骨头地位，每一个人家地拉家也不得。再没地的骨位个，又会特别细微，又把姑娘拉骨呗，被奶奶不得。感受木忙家拉来看，咪咪罗也内心不话的嘛，咪咪罗谁得大呀也不准，那个不少把大比，阿姑娘当奶奶。ที่เราเน้นมาสาระว่าแค่ยุติเนสุระแล้วก็ตรากิสามะเข้าป่าแล้วก็กิเกสาลาเปพเจเจนเอาดูหาลูกว่ามามุยลากรีกาแล้วก็อายองกามกงเรโกยาหยุดโลขันสาโลเรโลบามุสิงเนจเวพเปปีมุยลาจาราสุเรเฉกโกและแขยามาบาปีรอดีแล้วก็ลูเฉกตัวโกเดซองจะคู่อาตายตาที่พี่สีโบลูเอลูเล่าในใจอดากูเลยมาเรลูมสูในมาวเนบูจากามิซีมาบริบราโกฮอจารอมูเซนคากาตูกาจันโนโตนีเนมิมิโกโกลอกิอายองกามกงจยาริโกจีไลซามเนบูปิโรทีลอกิเยริโกลงวานเย็นเปบีโกโกโกเนียนเซตโลมะลุจาโบโกเลสูซงมารอมูเกบาเรตูยารินจันโนโตนีเนอีมยาลาพินยะมะทาเตมาจันโนโตดีมวยยาบาอฉีนีมยาโกเลตะเพ็ดตะลังกาละคันทาจามาผิดบีနောက်တစ်ဖက်တလန်ကတော့မက်ကင်ရှစ်ပါမြတ်တရားနဲ့အညီလောကီစည်းစိမ်ချမ်းသာဆိုတာဆင်းရဲဒုက္ခကိုပို့တိုးပွားစေတယ်ဆိုတာကိုသိမြင်နားလည်တဲ့ဉာဏ်အဆင့်ကိုရောက်အောင်လေမနေမနာကြိုးစားအထောက်ကြရမှာဖြစ်တယ်မရေမတွက်နိုင်အောင်များလာတဲ့အတိတ်ဘဝတွေမှာမွေးခဲ့ကြတည်ခဲ့ကြရတယ်ဆိုတာကိုသိမြင်နားလည်ကြပြီးရင်တော့ကျွန်ုပ်တို့ဟာတဖြည်းဖြည်းလောကီစည်းစိမ်ချမ်းသာကိုတတ်မှတ်တဲ့လောဘတဏှာတွေရော့ပါလာပါတယ်အဲ့ဒီအဆင့်ကိုရောက်ရင်တော့ဘယ်နှက်ကမှကျွန်တို့ကိုအကူအညီမပေးနိုင်တော့ပါဘူးဒီအဆင့်ကိုရောက်ရင်ကိုအားကိုကိုပဲလောက်ကြရတော့မှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တို့ဟာလောကီစည်းစိမ်တွေကိုခံစားရဖို့အတွက်ကြိုးပမ်းနေကြတာမဟုတ်တော့လို့ပဲဖြစ်တယ်။လောကကြီးရဲ့အမြဲမရှိအပြေလွှာပြောင်းလဲဖြစ်ပျက်နေတဲ့အနေဆတရားကြီးအနေဆတဘာဝကြီးကိုသိနာလဲထားတဲ့ဗုဒ္ဓဘာသာဝင်တရားဖို့လောကီစည်းစိမ်ချမ်းသာတွေအပေါ်မှာတက်မက်ဆွဲလန်းစိတ်ကိုယော့နေပပြအောင်အားထုတ်နေရတယ်။ဒါကြောင့်သူဟာသူ့မှာရရှိထားတဲ့လောကီစည်းစိမ်ချမ်းသာတွေကိုကံမကအကြောင်းမလှတဲ့လူသားတွေကိုပါခွဲဝေသုံးဆွဲနိုင်အောင်ဒီပစ္စည်းတွေကိုအခမဲ့ပေးဝေစွန့်ကျဲတတ်တယ်။ဒါဟာသူ့ရဲ့စွန့်ကျဲခြင်းအလေးထားကိုရည်ရွယ်သမှုပြုကျင့်တာပဲဖြစ်တယ်။ဒီနေရာဖြစ်တဲ့ဗုဒ္ဓဘာသာဝင်တွေဟာအများကောင်းစားရေးအများသက်သာချောင်းချည်ရေးကိုအကျိုးပြုနိုင်ပါတယ်။ဗုဒ္ဓရှင်တော်မြတ်ဖုရားဟာကိုးဘာသာကိုအားထုတ်ခဲ့လို့တပညူတာရွှေဉဏ်တော်ကိုရရှိပြီးတဲ့အခါဗုဒ္ဓထာစရိယကိုကျင့်ပြီးတဲ့အခါသူဟာသူ့ရရှိခဲ့တဲ့တပညူတာဉဏ်တော်ကိုသူ့ကိုယ်ကျိုးတစ်ခုတည်းအတွက်သာအသုံးမပြုဘဲလောကထာစရိယလောကကောင်းကျိုးကိုရွတ်ဆောင်ဖို့အတွက်55ဝါတူပတ်လုံးလူတွေအတွက်သာမကနတ်တွေပြမတွေအကျိုးအတွက်ပါအသုံးပြု၍ဆောင်ရွက်တော်မူခဲ့ပါတယ်။ဒါဟာဗုဒ္ဓဘာသာရဲ့ကိုယ်အတွက်ကိုယ်ဦးစားပေးလှုပ်ဆောင်တဲ့တကူကောင်းစံနယ်ဆိုတဲ့ဗုဒ္ဓထစရိယသဘောမှာတတဝအားလုံးအတွက်ကြောင့်ကြဆိုင်ခြင်းသဘောလောကထစရိယပါတယ်ဆိုတာကိုအကောင်းဆုံးနမူနာပြလိုက်တာပဲဖြစ်တယ်။မကြကနပြောကြတာကမြတ်ဗုဒ္ဓဟာသူရဲ့သာဝကတွေကိုဒုက္ခရောက်နေတဲ့အချိန်မှာကူညီပြီးစိတ်သက်သာအောင်ဆောင်ရွက်ရမှာလေအံ့ဖွယ်ဆန်းကျဲတဲ့တကူတော်တွေကိုအသုံးပြုပြီးတည်သူကိုအသက်ပြင်ရှင်လာအောင်လုပ်ပေးတာမျိုးမဟုတ်ပဲမဟာကိဥနာရောမဟာပညာရောအားဖြင့်သာတစ္ဆာကိုပြပြီးကူညီတာဖြစ်တယ်ဆိုတာပါတခါကဆိုရင်ကိတာဂေါတမီဆိုတဲ့တက္ကမတူဟာတည်သွားတဲ့သူ့ရင်သွေးကိုပွေပိုက်ပြီးရှင်တော်မြတ်ဗုဒ္ဓထံသွားပြီး
သူသားအသက်ပြင်ရှင်လာအောင်ကဲမတော်မူပါဖရာလို့ရှောက်ထားတောင်းပန်တော်မူတယ်။ဒီအချိန်မှာဒီမိန်းကလေးကိုအကျိုးအကြောင်းပြပြီးသစ္စာဉာဏ်ရလာအောင်ဟောပြောရင်လဲနားဝင်မှာမဟုတ်ဘူးဆိုတာကိုသိမြင်တော်မူတာကြောင့်ဖရာကချစ်သမီးသင်ဤသားငယ်ကိုငါအသက်ပြင်ပြီးရှင်လာအောင်လုပ်ရမှာဥစွာပထမသင်ချစ်သမီးသည်မိမိတို့ဤမိဘဘိုးဘွားသားသမီးမောင်နှမချစ်သူခင်သူတစ်စုံတစ်ယောက်မျှမသိဘူးသောအိမ်ကငုံငင်းစိလက်တဆုပ်စာရအောင်ရှာခဲ့ပါလောဟုမိန်တော်မူတဲ့တောကပရိဒေဝမိတောက်လောင်နေရှာတဲ့မိန်းကလေးကိတာဂေါတမီဟာအိမ်ဘဝတစ်ခုမှတစ်ခုသို့ပြေးကလွှားကားဖြင့်လူမသိဘူးသောအိမ်ကငုံငင်းစိကိုရှာရန်သွားတဲ့အိမ်တိုင်းအိမ်တိုင်းကလူတွေကကိတာဂေါတမီကိုငါတို့ကအတင်းလိုချင်တဲ့မုံညင်းစီကိုပေးချင်ပါရဲ့။ဒါပေမဲ့ငါတို့မှမိဘဘိုးဘွားသားသမီးမောင်နှမတေခဲကြတာကြီးပါပဲလို့ပြန်ပြောကြတဲ့။ဘယ်အိမ်ကားမှသူတို့အိမ်မှာလူမတေဘူးတဲ့အိမ်မရှိကြောင်းရိုးရိုးသားသားမပြောဘဲမနေနိုင်တာကိုမိန်းကလေးကိတာဂေါတမီကြားသိခဲ့ရတယ်။ဒီခါကျမှကိတာဂေါတမီစိတ်ထဲမှာတဖြည်းဖြည်းနားလည်လာတာက"ဩ"တေချင်းတရားဆိုရဟာလူတရားမှန်သမျှကြုံကြဆုံကြရတဲ့သဘာဝတရားကြီးပါကလားဆိုတာပဲဖြစ်တယ်။ဇာတိရခဲ့သူမှန်သမျှစုတိနဲ့ကြုံတွေ့ကြရမှာကြီးပဲဆိုတာကိုသိမြင်သွားတယ်။ဒီလိုအသိဉာဏ်ရပြီးနောက်ကိတာဂေါတမီဟာတေချင်းမရှိတဲ့အင်္ဂါမုံညင်းစိတ်ကိုရှာလို့မရပဲလက်ကြီးဗုဒ္ဓထံပါကိုပြန်သွားခဲ့တယ်။ဒီတစ်ခါမှာတော့ကိတာဂေါတမီဟာသားငယ်ကိုပြန်ရှင်အောင်လုပ်ပေးပါလို့တောင်းပန်ဖို့မြတ်ဗုဒ္ဓထံပြန်သွားတာမဟုတ်ပဲတပ်ပေသင်္ခါရအနိစ္စဆိုတဲ့သစ္စာတရားကိုသိမြင်အောင်သူ့ကိုလုပ်ပေးတော်မူတဲ့မြတ်ဗုဒ္ဓကိုကျေးဇူးတင်ချဝန်ခံဖို့ပြန်သွားတာသာဖြစ်ပါတော့တယ်အခုဒီနေရာမှာမြတ်ဗုဒ္ဓကြောင်းကြစိုက်တော်မူခဲ့တဲ့အဓိကချက်ဟာဒီမိန်းကလေးအားဘဝရဲ့ပင်ကိုယ်သဘောနဲ့ပတ်သက်တဲ့သစ္စာတရားကိုနားလည်အောင်လုပ်ပေးဖို့ပဲဖြစ်တယ်လက်တလုံးသူ့ရင်ထဲကအပူခိတတတ်တာသွားအောင်လှည့်ပြားပြီးလှုပ်ပေးလိုက်ဖို့မဟုတ်ပါဘူး။တကိုးတော်နဲ့သူ့သားခုချက်ချင်းအသက်ပြင်ရှင်လာအောင်လှုပ်ပြီးနိုင်နေပဲထားအောင်။နောက်ခါကျရင်သူဟာအူနာတီလန်းကိုပဲသွားရအောင်မှာပဲဟာ။ဒီလိုသစ္စာဉာဏ်အမြင်ရအောင်လှုပ်ပေးလိုက်ခြင်းအဖြစ်ကိတာဂေါတမီသည်တည်ခြင်းဆိုတဲ့အနေအဆသဘောတရားကိုနားလည်သိမြင်သွားရုံမျှမကသူဆင်းရဲရောက်ခြင်းရဲ့အကြောင်းသမှုတရားသည်သားပေါ်ချစ်ခင်ဆွဲလန်းတဲ့အဝိဇ္ဇာတဏှာကြောင့်ဖြစ်ရတာပါကလားဆိုတာကိုပါသိမြင်နားလည်သွားစေခဲ့တာဖြစ်တယ်။သူမဟာဒုက္ခဖြစ်ရတာတဏှာကြောင့်ပဲဖြစ်တယ်။တဏှာကိုဖြတ်နိုင်ရင်ဖြင့်ဒုက္ခကလည်းလွတ်မြောက်မှာပဲဆိုတဲ့တဏှာချုပ်ရင်ဒုက္ခချုပ်တယ်ဆိုတဲ့ပရိစ္ဆာသမုပ္ပပရိလုံဖြတ်နည်းကိုပါသိမြင်သွားတာဖြစ်တယ်။ဒါကြောင့်ဗုဒ္ဓဘာသာမှာလူတယောက်ဟာဗဟိန္ဒအကူအညီဖြစ်တဲ့ဥပမာနတ်မဆာရာကိုခိတ္တယာယီစိတ်ချမ်းသာမှုအတွက်ရှာဖွေတောင်းခံကောင်းတောင်းခံမှာဖြစ်ပေမဲ့နောက်အခါသစ္စာဉာဏ်အစဉ်မြင့်မားလာအောင်အားထုတ်ပြီးလို့လောကီစည်းစိမ်ချမ်းသာတွေအပေါ်မှာတမတ်ဆွဲလန်းတဲ့စိတ်တွေကင်းရှင်းသွားတဲ့အခါကျတော့သူ့ဘဝမှာဆုံးလွတ်ခြင်းဖြင့်မက်လန်းဘောကိုတက်လန်းပြီဆိုရင်တော့သူဟာကြံ့ကြိုကဲသူတယောက်တည်းရည်တည်သူဖြစ်သွားပါတော့တယ်လူတယောက်ဟာအဖန်တလဲလဲဇာတိတဖန်ပြန်ဖြစ်ခြင်းဆိုတဲ့အဆုံးမရှိတဲ့ဝိတ္တန်တရားကြီးတဲ့ကလွတ်မြောက်ရေးကိုရအောင်ကြိုးပမ်းတဲ့အခါကျရင်သူဟာမဲ့ညံဖူညံကိုရပြီဆိုရင်သူဟာစွန့်ချင်းကြီးတွေကိုသူ့ညံနဲ့သူသူ့ရဲ့စိတ်ဆွမ်းအင်နဲ့သူသူ့အားထုတ်မှုတစ်ခုတည်းနဲ့လုံနိုင်ပြီဖြစ်တယ်ဗုဒ္ဓဘာသာကအကြီးမားဆုံးသောလူသားရဲ့ဂုဏ်သိက္ခာကိုပေးဆောင်နိုင်တယ်ဒီကဘာမှာလူသားဟာတရားရီထဲမှာမိမိကိုယ်ကိုမိမိကူညီပြီးဘဝဆင်းရဲအားလုံးကလွတ်မြောက်အောင်လုပ်နိုင်တဲ့တရားဖြစ်တယ်ဆိုတာကိုရှင်းရှင်းဖော်ပြတဲ့တခုတည်းသောဘာသာအယူဝါဒဖြစ်တယ်။သူရဲ့ဉာဏ်အစဉ်မြင့်မအောင်ထူထောင်ပြီးတဲ့အခါကျရင်သူဟာဘယ်သူတနာမှချမ်းသာရမည်သူမဟုတ်ဘူး။ဘယ်သူထံမှမအတနာခံနေစရာမလိုဘူး။ပူဇော်ပါသချင်းပြုမှမအားစသူတွေရဲ့အမအားစကိုခံရအောင်လုပ်နေစရာလဲမလိုဘူးဆိုတာကိုပါသိနာလေလာနိုင်တယ်ဗုဒ္ဓဘာသာဝင်တွေယုံကြည်ကြတာကအခန်း6ဒီနေရာမှာပြီးဆုံးပါတယ်ဘာသာပြန်ဆိုသူစန်းလွင်ရှင်အာဒင်းစရန်တီဖက်ရှုတင်ဆက်သူစေမင်းများစင်လူကြီးမင်းအချိန်ပေးနာစင်မှုအတွက် Essence Reader မှာလိုက်လဲစွာကျေးဇူးတင်ရှိပါတယ်ရှင်
မိမိကိုယ်ကိုဘယ်လိုကဲတင်မလဲ